အားလုံးပဲမင်္ဂလာပါပို့ပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါရစေကျွန်တော်ဒီနေ့ဖတ်ကြပေးမယ့်စာအုပ်လေးရဲ့အမည်ကတော့ဆရာမြတ်တန်းတင့်ရေးသားတဲ့မမဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်အပိုင်းနှစ်ကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာမမောင်လက်နဲ့ကိုအောင်မူသည်မြေထားဟိုတယ်ထဲသို့ဝင်လာခဲ့ကြသည်အပြင်ဘက်ခံစပွဲများတွင်အတိမိတ်ဆွေများကနှုတ်ဆက်သဖြင့်မောင်မောင်လက်ကကောင်းငင်၍ပြုံးကနှုတ်ဆက်ပြီးအတွင်ကန်တစ်ခုတည်းသို့ဝင်လာခဲ့ကြလေသည်စပွဲတို့ကစပွဲခင်အတိတ်တထဲကိုလာလဲလာ၍လဲပေးပြီးရက်၍စောင့်နေသည်ဆိုဘာမှမလဲခင်ဗျာမောင်မောင်လက်ကမီနူးကပ်ပြားကိုကောက်ကြည့်ရင်းမေးလိုက်ခင်ဗျာမှာကျင်လာတာမှာပါကျွန်တော်တော့စာနေပြီအိုင်စေနည်းနည်းတော့တောက်ရအောင်ဗျာဘာတောက်မလဲကျွန်တော်ကတော့ beehive ချကျင်တယ်လုံလေမမလကပြားအုံတစ်စိ brandy အလက်တစ်လုံးနဲ့ကနန်းဟူရောင်တစ်ပွဲအသေးနဲ့ဟင်းသီးဟင်းရွက်ကြော်တစ်ပွဲကိုမှားလိုက်သည်နေစမ်းမအောင်ကျွန်တော်မလာခင်အဖွားကြီးနဲ့ဘာစကားဘာတွေစကားလက်ဆောင်ကြနေရတာလဲမမလကအိတ်ထဲကကနုကမာ secret book ကိုဖွင့်၍ secret တစ်လက်ကိုမင်းကြီးနေသည်၎င်းပါဗျာထုံးစံတိုင်းကျွန်တော်ကိုနိုင်ငံရေးမလုပ်ဖို့ပြောတာတွေပေါ့ပြီးတော့တခြားအလုပ်တစ်ခုကိုလုပ်ဖို့အကြောင်းပေါ့အဖွားကြီးကကျွန်တော်ကိုနည်းနည်းအထင်သေးနေပုံရတယ်ဗျဟုတ်တယ်ကျွန်တော်လည်းဒီလိုပဲထင်တယ်ခင်ဗျာနိုင်ငံရေးတွေလုပ်နေတုန်းကလည်းခင်ဗျားကိုမကြိုက်လာဘူးအခုကြက်မွေးတာခြံလောက်တာတို့လည်းဘယ်လိုလဲမသိဘူးသူတို့သဘောမကျဆုံးကတော့ခင်ဗျားစာမိုးပွဲမဖြေတော့ပဲအစိုးရကိုအတိုက်ခံလုပ်နေတဲ့ကိစ္စပဲသူတို့တဘောကတော့အစိုးရဘက်မှာပဲဖြစ်ဖြစ်အခြားအလားလာရှိတဲ့ဘက်မှာပဲဖြစ်ဖြစ်လှုပ်စေခြင်းနဲ့ထင်တယ်။နိုင်ငံရေးလှုပ်တောင်းအ ਨੇ ဆုံးအနာရပါတီမှာလှုပ်စေခြင်းတာပေါ့။ခမားလိုလူဝင်လှုပ်ရင်ပါလီမန်အတွင်းဝင်ဗုတ်အဖွဲ့ချေရမင်လောက်တော့ဖြစ်မှာပေါ့။ခမားအရင်ချင်းမရှိလူတွေတောင်းလူတွင်ကျဲလှုပ်နေတဲ့ခေတ်ပဲမဟုတ်လား။အဲလေသူတို့ဘက်ကကြည့်မယ်ဆိုရင်တော့ကျွန်တော်ဟာသုံးမဲတကောင်ဖြစ်နေမှာပေါ့။ကိုအောင်မိုးကဆေးပြင်းလိတ်ကိုမင်းကြီး၍ဖွာနေလေသည်ကဲကျွန်တော်ကိုပြောချင်တယ်ဆိုတဲ့ကိစ္စကိုတိတိကိစ္စဟုတ်လားစဉ်းစားပါအောင်မောင်မောင်လက်ကကိုအောင်မိုးကိုပြုံးစိစိကြည့်ရင်းမေးလိုက်သည်ကိုအောင်မိုးသည်ရုတ်တရက်မဖြစ်ပဲဆေးပြင်းလိတ်ကိုဖွာနေသည်မျက်နာမှာထူပူသွားသည်ဟုထင်လိုက်ရ၏ Come on be friend ကျွန်တော်ရိပ်မိပါတယ်ခမားအရင်တစ်ခေါက်မန္တလေးမှာနှစ်လလောက်နေသွားကြတဲ့ကရိပ်မိတယ်ကျွန်တော်လည်းမကဘူးရှီလည်းရိပ်မိတယ်တီတီကလည်းရိပ်မိတယ်အဖွားကြီးကတော့ချက်ဆိုးနှစ်ကွက်ကမိထောက်ပြီးသားဒီလိုဒီကိစ္စလိုပဲဆိုပါတော့ဒါပေမဲ့ကျွန်တော်ကတီတီကိုဖွင့်ပြောလိုက်ရင်တီတီကကျွန်တော်လိုလူတယောက်လက်ခံနိုင်မှမလားလို့ကျွန်တော်စိတ်ထဲကတန်တရားဖြစ်နေတယ်တီတီလက်ခံနိုင်တဲ့ထောင်းအဖိုးကြီးအဖွားကြီးကလက်ခံခြင်းမှလက်ခံနိုင်မယ်တကယ်လို့သူတို့က no ဆိုလာရင်ကျွန်တော်နဲ့သူတို့အခင်မင်ပြက်ပြီးအထင်လွယ်လွဲသွားကြမှာကိုစိုးရင်နဲ့ခမားသဘောကရောမောင်မောင်လက်ကပွိုင်းလာ၍ငဲ့ပေးထားသော brandy ဖန်ခွက်ကိုသူ့ရှိသူ့တိုးပေးလိုက်ပြီးအတောက်ခိုင်းသဖြင့်နှစ်ယောက်သားဖန်ခွက်ကိုကောက်ကင်မြောက်ပြီးတငုံစီတောက်လိုက်ကြသည်အဲကျွန်တော်သဘောကတော့ဖြစ်နိုင်မယ်ထင်တာပဲဘာလို့မဖြစ်နိုင်ရမှာလဲခင်ဗျားတို့ကျင်းတာ okay မယ်ဆိုရင်ခင်ဗျားအဖိုးကြီးလည်းရှိတယ်ဥအောင်မြင့်လည်းရှိတယ်ကျွန်တော်လည်းရှိတယ်တိတိအဖိုးကြီးကိုဘေးကနေဝိုင်းလှော်ရမှာပဲကျွန်တော်ကတော့အဖိုးကြီးအဖွားကြီးကညှင်းချလိုက်မှာဆိုတယ်ပြီးတော့တိတိလည်းကျွန်တော်က propose လုပ်လိုက်လို့စိတ်အနှောက်အယှက်မဖြစ်စေချင်ဘူးအိုင်စေးကိုအောင်မူခင်ဗျားတော်တော်လျှော်သေးတာပဲမိန်းကလေးတယောက်ဟာကိုယ့်ကိုချစ်ပါတယ်လို့အပြောခံရတဲ့အတွက်ဘယ်တော့မှစိတ်အနှောက်အယှက်မဖြစ်ဘူးဗျာသာဟာသူတို့အဖို့ဂုံယူစရာတိလားတပြည့်မင်းကလေးတွေအဖို့တော့ဒီလိုပြောခံရတာဟာဂုံယူစရာပဲဒါပေမဲ့တိတိအဖို့တော့ဟုတ်မယ်မဟုတ်ဘူးထင်တယ်မမောင်လက်ကကိုအောင်မိုးကိုကြည့်၍ပြုံးလိုက်ပြန်သည်မမောင်လက်သည်ကိုအောင်မိုးကိုရှင်းရှင်းနီးနီးသိသူဖြစ်၏တကယ်တော့ကိုအောင်မိုးအမြင်၌လဲလောကတွင်မိမနှစ်မျိုးနှစားရှိတစ်မျိုးတွင်ခင်ခင်တီမအပဖြစ်သောကဘာကြီးတစ်ခုလုံးတွင်ရှိသည့်မိမများဖြစ်၏ဒီလိုမိမများသည်တပတ်ပတ်တွင်ပြောညံ့ချက်များရှိသည်ဟုထင်သည်အခြားတစ်မျိုးကပြောညံ့ချက်ချွေးရင်ချက်ဆို၍ဘာမှမရှိသောမိမမျိုးဖြစ်၏ဒီအမျိုးအစားတဲ့တွင်ခင်ခင်သည်တယောက်သာရှိသည်ဟုထင်သည်ကဲပါနင်တို့ပေါင်းချလိုက်ပါဦးမ
Mamalaga, do ye Brahma quago a be that ye, now the quack, tanganga, surane, yonady. Thought double, pibibo. Janaburo, tibia than a ha, the ye shinye, kumamalay. Janor, digesago, beduma, poem of your devu, Kamiago, Brahma zombio gemme. Kamiagaro, Janone, a yusa, a mege, metube me, diao jong diao, nale vida, suro, Kamiago, bioya mabe. Janor tingu bioya mala. Pioba, Pumelin limbo. Mamma laga, bionidi. Mamma lai, a bioma, nilu, where she. Janor tingu mabiogema, Janor mima tingu yen bioma pime. Kamia did a die, jiha, piatunian gone, a game bare. Do tena regard take maluelabu to the pin, ain't all in it, but the dead do a tena got take maluelabu. Suba o. Coamoga, a yaquago, moye, taubi, bioni. The gay biora, the gay sama, she got camyamba, my shire. The gay labia, the gay ba. She ha camyago cane, piro, didigo, camyas soma velu to go to a tare. Coamoma, mamola zagaja, yena to culo, winting, dolly. Lomiama, tell a letter by Nejai. Mamma lay, Pango Tedwin, Jenny, the Yago, more child I be. Dabby me, Camiago, General de Cubiosia, she there. Camia, good that swigo, didla. Hey, Papilule. Good that swing near Camia, a chain near Chaya Leme. Pega good that swing, Levia. Sozo got went in Nedo, Gomo in Yanama, new mind door the Hutiai. Good that swing, Suda Luga. Diawan, you usa and Tonyata. Manly University ma katika lo ni de. Chano ne ro tei mei ni babu. Chano ru te nene junior cha wa ne. Tu e yi chen ga ro yo cho de bia. Patsan si de bia. Tabo kao ne bia. Ape ga tia wun chi tu ga katika su de gong si ha bo. Pinya te de si tak du ga tau ta bo ya ke ra. Mengli rui tabo cha de de yi chen si de. Kwa mo le. Ma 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 bio na me miyamao ni kou ga si bian le go pwa ni yi. Janot Tingaro Didigo Boni Tene, Tiete, Apuajigale, Kamia di de a dang. Janogaro, Kamia Bioma Yemirabe, Ili, Amangaro, Kendi di lo, Mima Diago, Puja, Banjara Nimabo. Hehe, same of your bane, Omia, Kamia Bagale, Dick Asuji, Mahobabu, Chance Chiva de ne. Neoda, Sagarabio Yonet, Downija Dima, Biao does it brandy, unless I de bin, Gondavi P. Nieta hode duen de pipi, lubaza, pula vidi. Anedo lopje di a dime. Jadin inguigo shinga, neoda, tala jadi. Evia, sano, sanji amabe. A yakuba, lu waima, so de dime. Jare got masoya lenchino gamo. Hehe, kamiagaro, holy dido baro, anis can take umbia. A mebby look on eh. Che, take bore. Ayano Lara Bobia, Tabime Kulule, Tri Tano, Mima Sura, Yaljarigu, Lepuabo Ma, Chinglilu Timi, Legend the Lu, Legend Yara. Chanona Ku Yine Sakamia Talu, eh? Papilule. Guamuga and Adenswa Melai. The Gesuro, Mamolene, King Yido Inoyedi, Nizi Bano, Kentado, Langedo, Pyongju di Mahobala. Kisagaro, take Massamabu, Pio Piercing Suvaro. Kamiago janot kumi me. Mima da miza mali. Suro. Kamiaha, mima janet letter bina. Kamia mima gulet chide. Tabi me. Kamiaha. The cha mima de jong jong jong. Swella me de suwaro. O tagaro mepina in abia. Kuma mima shide. Kumima gulet chide suin. Sheni dabe. E male. Tmesa la de. Aku. Mia ta hotel labi. Tede bon kusare suro. Ha ha ha. Kuamuga yeni. Kumamma laga mu. Ayaga leneli. Tui labi pitabien. Puyi. Aza shaza shun laga. Ta. Papi lebia. Tkadli jaro. Inga sala gay suime. Ti yodo. Nyoneli ya bileka. Tessa jene kale. Chi dida bem hola. Ha ha ha. Kumamma laga. Tuzaga tu tabo jaga. Pian yeni. Bima tan kale lepien. A ti biora babia. Mima dio ha, lare, de muide. Chessi a gone. Yaute, go wago young and yare, yaja diago, chillo, asasa yago, son lotare subazu. Di mingle go, son qua be like de yaja ha, yes I am a jabibula. Daka, yaja bagale, damia shilo to go, masolo chime, son lo layabi me. Son lo be de nama, di mima go, do what do yet deny our macuni dembebula.
ပုံမှန်လည်းပြောမယ်ဆိုရင်တော့ဗျာမြားကြီးရှီမန်တည်ရန်သားနဲ့ကြိုက်တဲ့မိမကိုတော့ကျွန်တော်အထင်သေးတယ်ဗျာဒါကဒါမန်အားဖြင့်ကြည့်ရင်တော့ဟုတ်မှာပါပဲဒါပေမဲ့ကိုကမှုချစ်မိပြီဆိုတဲ့ခါကျတော့ကျွန်တော်တို့မျက်လုံးတွေဟာတိမ်တန်လာဖုံးလာကြတယ်လှုပ်တဲ့မလှုပ်တဲ့ကိစ္စတွေအားလုံးကိုအချစ်နဲ့ချိန်ထိုးလာကြတယ်နောက်ဆုံးတော့အချစ်ကလှုပ်တဲ့နေဆိုပြီး လောက်ကြပြီမလောက်တဲ့မူဆိုတာကိုမလောက်ဖဲနေလဲကြတယ်အမှန်ကတော့ကျွန်တော်တို့တွေဟာအချစ်ဆိုတဲ့မတိမြင်နိုင်တဲ့စိတ်ရဲ့စိတ်ခိုင်းရာကိုခံနေကြတဲ့တားကောင်တွေမဟုတ်ဘူးလားကိုအောင်မိုးဒီမောင်မောင်လိုက်စကားကိုနားထောင်ပြီးပြုံးနေသူအခိုင်မောင်မောင်လိုက်ဤမိတ်ဆွေဘုံမှုတူရောက်လာနှုတ်ဆက်စကားဆိုသည်ဖြင့်စကားစပြတ်သွားဤဘုံမှုကနှုတ်ဆက်ပြီးပြန်ထွက်သွားတော့မှာ แกขะมะมาแม้มาชื่อเนี่ยตะชาแม้มาโกฉิ่มิบิสุบ่ารอขะมะบ่าลงมาเลยเมียท้าโฮเทลมาลาบีโคมะซาบ่โคมะซาเนี่ยบ่บ่ะมอมมองละกะแฮ่เป่เป่เยไล่บีขะมะต้วยบงขอบงนี่กะคิมีตะโลโลเนี่ยชี้จะนี่เดทีมาโกอามูจนอพ่อมาแม้มาหนึ่งมือ 2 ชื่อเดบ่ะตะมือกะตูกะจีเป่ขะมะสีมาอกုံอยู่จินนาตูกะบ่ามาเปลี่ยนไม่เปวู တခြားတမျိုးကတော့သူကကြည်ပဲအကုန်ဆွန့်လွတ်တယ်ခမည်းစီကနေဘာမှမတောင်းခံဘူးအဲ့ဒီလိုမိမနှမျိုးကြားထဲမှာခမည်းရောက်နေရင်ခမည်းပါလို့မလဲအဲ့ဒါကျွန်တော်အဖို့ပြဿနာပဲအဲတော်တော်ခက်တာပဲကိုအောင်မိုးကညီးလိုက်အဲ့ဒါအမှန်ပဲဗျចောင်းတက်တုန်းကကျွန်တော်တို့မကြခဏဆွေးနွေးဘူးတလို့ပါပဲဘဝမှာအလင်းနဲ့အမောင်ဆိုတာရှိသမဲပဲအပြင်ကနေကြည့်ရင်ကျွန်တော်ဘဝဟာဘယ်လောက်ပြောစရာကောင်းတယ်လဲအမှ
ို့ကိစ္စကိုတွေးနေမောင်မောင်လက်ကလည်းဘာမှပြန်မပြောတော့ပဲကွက်လက်တွေရက်ထတော့မော်တော်ကားပေါ်သို့တက်လာ၏ခင်ခင်တင်တင်ထမင်းစပွားပေါ်မှဖန်းသည့်ကိုအခွန်စင်ကအစိတ်ကလေးကိုစိတ်ပြီးဒေါ်ညွန့်ညွန့်ကိုလှမ်းပေးလိုက်၏ဒေါ်ညွန့်ညွန့်သည်ဖန်းသည့်ကိုတမြုံမြုံဝါးနေ၏ဦးငွေခင်မှာအင်းရှိတွင်လမ်းလျှောက်နေသည်ဦးငွေခင်မှာဝန့်သည်ဖြင့်အစာမစားဘဲပေါင်မုန်းနှင့်ကော်ဖီကိုသာစားတော့လေးရှိပေသည်ဒေါ်ညွန့်ညွန့်သည်ဖန်းသည့်စိတ်ကိုဝါးနေရာမှခင်သည့်သည့်ကိုငေးဆိုင်ကြည့်နေမိ၏ခင်တီတီမှာအသက်20ကျော်ရွေး21နှစ်ထက်ဝန်ကားစားရှိသည့်ရန်ကုန်တက္ကသိုလ်နှင့်အထက်တန်းလွှာအတိုင်းဝန်းတွင်ခင်ခင်တီဤဂုံတဲမှာသူ့အမနှစ်ယောက်ကျောင်းသူဘဝထက်ပင်မှွေးပြန့်လျက်ရှိ၏ခင်ခင်တီကိုဝိုင်းဝိုင်းလေပိုးပန်းနေသူများအနေဆွဆွမြဲမြဲပိုးပန်းနေကြသူများမှာကိုသက်ဆွေနှင့်ကိုအောင်မိုးတို့ဖြစ်ပေသည်ကိုအောင်မိုးမှာလွန်ခဲ့တဲ့နှွေကျောင်းပိတ်နှစ်လလုံးလုံးမန္တလေးရောက်လာကခင်ခင်တီတို့အိမ်တွင်အဝင်ထွက်သွားလာနေ၏ကိုအောင်မိုးကခင်ခင်တီကိုနိနေကာကချစ်နေကြောင်းကိုလူကြီးတွေရောခင်ကြီးတို့ကပါရိပ်မိနေသည်ကိုအောင်မိုးနဲ့ခင်ခင်တီကိစ္စကြောင်းဦးငွေခင်နဲ့ဒေါ်ညွန့်ညွန့်မှာခေါင်းချင်းဆိုင်တိုင်မဲနှိနှောကစကားများရသည့်အထိဖြစ်ကြခဲ့၏ဦးငွေခင်ကကိုအောင်မိုးမှာခင်ခင်တီနဲ့အလိုက်ဆုံးဥဆိုကကိုအောင်မိုးဘက်ကိုမဲတင်ခဲ့ပြီးဒေါ်ညွန့်ညွန့်ကမူခင်ခင်တီမှာငယ်သေးသည်ခု၎င်းကွာမိုးကလည်းခင်ခင်တီကိုဆွဲဆွဲလန်းလန်းရှိဟန်မတူ၍၎င်းခင်ခင်တီကိုယ်တိုင်ကလည်းကိုအောင်မိုးကိုနှစ်သက်ပုံမရဟု၍၎င်းရင်းကိစ္စမျိုးတွင်မိမတို့ထုံတန်းစင်လာအတိုင်းအကြောင်းမျိုးမျိုးပြကဝိလင်ချောင်ဘက်လုံနေခဲ့၏တို့ရတွင်ခင်ခင်တီကိုပို၍အလားလာကောင်းသောလူငယ်တယောက်နှင့်မှပေးစားသင့်သူဖြစ်၎င်းကိုအောင်မိုးမှာသူမျော်မှန်းထားသောအစ်စ်နှင့်ကွာလန်းလွန်လာတဲ့ကြွေလကောင်မိမိစိတ်ထဲအတွင်တရှိနေသောတကယ့်အကြောင်းရင်းကိုမူထော်ညွန့်ညွန့်သည်ဖော်ပြခြင်းမရှိဘဲတိုးဝက်ထားလေ၏ကိုအောင်မိုးစိတ်ပြက်လက်ပြက်နှင့်အနီးစခန်းပြန်သွားသောအခါတွင်ကဲဘယ်နဲ့ရှိစလဲမပြောဘူးလားဆိုသောစကားမျိုးဖြင့်ထော်ညွန့်ညွန့်ကဥငွေခေအားအောင်မွဲခံလိုက်၏စိတ်ထဲကလည်းကြိတ်၍ဝမ်းအသာချင်းသာနေမိ၏ကိုသက်ဆွေရန်ကုန်တက္ကသိုလ်မှမန္တလေးတက္ကသိုလ်သို့ရောက်ရှိလာကအိမ်သို့ဝင်ထွက်သွားလာနေအခါ၌မူကဒေါ်ညွန့်ညွန့်မှာအတိုင်းအထက်အလွန်တကွန်နဲ့ကောက်ကားဖြစ်လျက်ခင်ခင်တီနဲ့အစစအရာရာအလိုက်လောဆုံးသူမှာကိုသက်ဆွေတယောက်သာလင်းဖြစ်သည်ဟုစိတ်နှလုံးဒုံဒုံချလိုက်လေတော့၏ဒေါ်ညွန့်ညွန့်၏အမျက်တွင်ကိုသက်ဆွေနဲ့ကိုအောင်မို့မှာမုန်းနှင့်မြေလိုကွာခြားနာပေသည်ကိုအောင်မိုး၏နိုင်ငံရေးအယူဆနှင့်ဟန်ပန်တို့ကို၎င်းအထက်တန်းလွှာအားလှောင်ပြောင်တယော်တတ်သည့်အကျင့်ကို၎င်းနောက်ဆုံးအနိစခန့်တွင်ကြက်ဘဲတလိဆန်မွေးမြူကခြံဆိုင်နေသည့်အလုပ်ကို၎င်းဒေါ်ညွန့်ညွန့်သည်နည်းနည်းလေးမှမနှိမ့်မြို့ပြီ
ထုံမြမကမိမိသမီးအထွေဆုံးအချောဆုံးအရင်ဆုံးခင်သည်ဒီကိုတစ်ဖက်သက်ချစ်ကြိုက်နေသောကိုအောင်မို့သည်အိမ်သို့တလကိုတရင်လာရောက်နေထိုင်ကဇွဲနှစ်ဖက်ကြည့်စွာဖြင့်ပိုးပန်းနေသည်ကိုလည်းစိတ်ထဲတွင်အခံရခံနေ၏နောက်ဆုံးကိုအောင်မို့စိတ်ပြည့်၍ပြန်သွားတော့မှဒေါညွန့်ညွန့်သည်ရင်ကိုမကတက်ပြင်းကိုချနိုင်ခဲ့ပြီကိုသက်ဆွေကဒေါညွန့်ညွန့်၏စိတ်ကူးတဲ့တွင်တမတ်တယောက်၏အရေးချင်းတွေတင်းပြည့်ကြက်ပြည့်ရှိနေ၏တဦးတည်းသောသားဖြစ်၍အမွေတွေအများကြီးရှိရန်အလားအလာရှိပညာတတ်ရုံမကနိုင်ငံခြားဒီဂရီတစ်ခုကိုပင်ရယူဆွခုထားသောပါရဂူတဦးဖြစ်၏ဆွေကြီးမျိုးကြီးမှပေါက်ပွားလာကရှေ့တွင်အလားအလာပေါင်းများစွာပွင့်လင်းနေသူဖြစ်၏ထို့ကြောင့်ဒေါညွန့်ညွန့်အမြင့်တွင်ကိုသက်ဆွေသည်၆ပြည့်ကင်းသဲလဲစဉ်ဖြစ်နေ၏တိထပ်ပို၍ခင်ခင်သည်နှင့်လိုက်လျောသူမရှိတော့ဟုထင်မြင်မိ၏ကိုသက်ဆွေသည်အခမ်းအဝဲများပါတီများရုပ်ရှင်ရုံများကိုခင်ခင်သည်နှင့်ပြောင်ပြောင်ပင်သွာလာလျက်အိမ်တို့လည်းမကြာခဏဆိုသလိုရောက်လာတတ်ပြီ။ကိုသက်ဆွေသည်ခင်ခင်သည်ကိုတကယ်ဆွဲလန်းနေသည်ဟုဒေါညွန့်ညွန့်ကတတိချယူဆထားလိုက်လေ၏။တို့တိုင်အောင်ဒေါညွန့်ညွန့်မှာရင်တမမနဲ့ဖြစ်နေသည်။ခင်ခင်သည် BA အောင်လင်ကိုကပင်တင်၍တောင်းမီဟုအောင်းမေးမိမိသည်၏။ဒေါညွန့်ညွန့်ကိုယ်တိုင်ဥငွေခင်နဲ့လွန်ခဲ့သောအနှစ်30ကျော်ကလက်ထက်ခဲ့စဉ်ကဆိုလျင်သူ့အမေကပင်ရွေးချယ်၍လက်ထက်ပေးခဲ့ခြင်းဖြစ်တစ်ဖက်နဲ့တစ်ဖက်စနီးနာကြပြီးနောက်ဥငွေခင်ကအိမ်သို့လာရင်းလည်းရင်သရိုးသမီးလောင်းရဲ့အကဲခတ်ခြင်းကိုခံယူသည်နှစ်ဖက်လူကြီးချင်းဆစ်ဆက်ကြောင်းလန်းပြီးနောက်မှာသူတို့နှစ်ဦးတိတိဆိုင်ဆိုင်တွေ့ကတယောက်သဘောကိုတယောက်ကြိခောက်ခဲ့ကြပြီးနေကောင်းရက်သာရွေးလျက်လက်ထက်ခဲ့ခြင်းသာဖြစ်ပေရာသူတို့မင်္ဂလာကိစ္စမှာအဆအဆအရာရာချောမွေ့ပြီးပြီးခဲ့လေပြီတို့ရတွင်သူသမီးများအိမ်တောင်ရေးကိုစဉ်းစားရသောအခါတွင်မူကသူတို့ကလိုချောမွေ့လေကူခြင်းမရှိသည်ကိုတွေ့ရပေ၏အကြီးမှခင်ခင်ကြီးနှင့်ခင်ကြီးကြီးတို့နှစ်ယောက်တုန်းကဆိုလျင်စိတ်တော်ကအယောက်ကြီးရောက်ပြီးမှသူကြိုက်ရာကိုရွေးနိုင်ခဲ့၏ဝေကုံကြည့်ကြအမြောင်များခံ၍တင်တောင်းပြီးမှကိစ္စပြီးခဲ့၏ဥငယ်ခင်နဲ့အငင်းကုံဖြစ်ပြီးမှနေရာချပေးနိုင်ခဲ့ယခုအထွေဆုံးခင်တီတီအိမ်တော်ကြီးကိုစဉ်းစားလာတော့အခါတွင်မူအကြီးမားနှစ်ယောက်တုံးကထက်ပင်စေငုလေးနဲ့စွာစဉ်းစားရ၏ယခင်အခါများစွာထက်ပင်ဥငယ်ခင်နဲ့ပူ၍စကားများရ၏ဥငယ်ခင်ကမူဖခင်များထုံးစံတိုင်းသမီးကိုသူတို့ကိုစွမ်းကိုစားဖြင့်ပညာထွန်းထွန်းပေါ်ပေါ်ရှိသောတပ်သမီးများဖြစ်စေခြင်း၏ယောက်ျားကိုမိကိုအားထားကယောက်ျား၏ဂုံကြောင့်အယောင်တောင့်နေသောသမီးများအဖြစ်မှကင်းလွတ်စေခြင်း၏အထူးသဖြင့်သူ့အချစ်ဆုံးသောသမီးထွေခင်တီတီကိုပို၍ထွန်းထွန်းပေါက်ပေါက်ဖြစ်လိုပေသည်အိမ်တော်ရသားချပေးသည့်တိုင်အောင်ဂုံရောင်းဂုံဝယ်ကိစ္စတစ်ခုတွင်အရှုံးမြတ်ကြိုတင်တွက်ချက်သလိုယခုလောက်စိတ်ငုံစိတ်ငုံနေသည်ကိုမကြိုက်ပေလူငယ်များကိုသူတို့၏စိတ်ဆန္ဒအရောက်ရွေးချယ်စေလို၏ဒေါညွန့်ညွန့်ကလည်းလူငယ်များအားလွတ်လပ်ခွင့်ပေးထားခြင်းကိုလုံးဝသဘောမတူနိုင်အောင်ဖြစ်နေ။တိခိကြည့်သည်အလင်မြန်လှူရှားလျက်ရှိသည်ကိုဒေါညွန့်ညွန့်မသိမဟုတ်ကောင်းကောင်းသိ။ခင်တီတီလိုအရွယ်မင်းကလေးများသည်ယခုခေတ်တွင်ယောက်ျားများနှင့်တွေ့ကလွတ်လပ်စွာသွားလာနေကြ၏။မော်တကားကိုကိုယ်တိုင်မောင်းကလမ်းထွက်တက်နေပြီဖြစ်၏။အရေးကြီးဆုံးအချက်ကယခုခေတ်လူငယ်များသည်အိမ်တော်ရေးကိုမိဘများ၏အဆွတ်အဖက်မခံဘဲသူတို့၏ကိုယ်ပိုင်ကိစ္စတစ်ခုဖြစ်သည်ဟုယူဆလာကြခြင်းဖြစ်၏လူငယ်များအိမ်တော်ရေးကိုမိဘများကစီမံပေးခြင်းသည်ခက်မမီတော့ဟုယူဆလာ၏ဒေါညွန့်ညွန့်သည်ဒီအယူဆကိုလုံးဝလက်မခံနိုင်မီလူငယ်တွေစိတ်ကြိုက်ရွေးကွင့်ပေးခြင်းကိုထောက်ခံပြောဆိုသူမှန်သမျှသာသမီချင်းကိုချင်းမစာဟုထင်မြင်မိ၏ဒီလိုလွတ်လပ်ခွင့်ပေးထားလျင်ခင်ခင်သည်သည်အိမ်တော်ဘက်အဖြစ်မသိတော်သည့်လူတယောက်ကိုရွေးမိဖြစ်မှဆိုရင်မိမိန်းကလေးများအားလွတ်လပ်ခွင့်ပေးထားခြင်းမှာသူ့အမြင်တွင်ကလေးတယောက်အားရံအပြည့်ထိုးထားသော၆လုံးမျိုးတရက်နှင့်ကစားကွင့်ပြုထားသည်နှင့်တူနေပေ၏ထို့ကြောင့်လဲဒွန်ညွန့်ညွန့်သည်ခင်သည်သည်ကိစ္စတွင်အမြဲတစေအကဲခတ်၍စောင့်ကြည့်နေခြင်းဖြစ်၏ကိုသက်ဆွေသည်အတီမဟုတ်ဘဲခပ်ပေါ်ပေါ်ပဲစိတ်ကူးထက်ထားသည်လေသာဟု၍ဆိုရင်မိသည်တို့ရတဲ့ခင်သည်ဒီကိုယ်တိုင်ကကိုသက်ဆွေကိုချစ်လျက်ရှိပြည့်ုံမှမကကိုသက်ဆွေလိုလူတယောက်ကလည်းဒီလိုရိုင်းရိုင်းပြပြတော့စင်ကူးတန်ရဟုကိုဘာသာကိုဖြေယူလာရ၏မကြသေးမီကမူခင်ခင်သည်ကသူကကိုသက်ဆွေကစကားဆလာသည့်အကြောင်းကိုဒေါညွန့်ညွန့်အားဖွင့်ပြောခဲ့ဘူး၏ခင်သည်ဒီဒီလိုကိစ္စတွင်မိခင်စိတ်ကျဉ်တတ်အောင်တိုင်ပင်သင့်သလောက်တိုင်ပင်ခဲ့ပြီ
တော်ညွညွမှာတီတော့မှာစိတ်အေးတယ်လို့ရှိသွားပြီ။ကိုသက်ဆွေကသူဒီအိမ်အောင်ရေးကိစ္စများလို့အရေးကြီးသောကိစ္စများကိုသူ့မိမိအားအမြဲတမ်းတိုင်ပင်သည်ဟုခင်သည်ဒီကိုပြောခဲ့၏။သူတို့ကိစ္စကိုနားဖောင်ရန်သူ့မိမိကိုလည်းစာရွေးရခေါ်ထားကြောင်းကိုသက်ဆွေကပြောပြကြောင်းကိုခင်သည်ဒီကဖွင့်ပြောခဲ့၏။တို့ရတွင်ကိုအောင်မိုးကိုမြင်လိုက်တော့အခါနိုင်မှုကတော်ညွညွ၏စိုးရိမ်ချက်များမှာတစ်ဖွာဝါပြန်၍
ကိုအမုန်းနဲ့နိစသွားမီဆိုရင်ခင်တီတီကိစ္စမှာရှုပ်ထွေးလာမီကိုစိုးရိမ်နေမိ။နေပါဦးတမီးရဲ့မအောင်မို့ကဘာဖြစ်လို့မန်ဒရီကိုတလောက်ကြောက်အောင်နေနေတာလဲ။တော်ညွန့်ညွန့်ကခင်တီတီကိုပြောကပန်းဒီစိတ်ကလေးကိစ္စလိုက်။ခင်တီတီဒီသူကိုယ်တိုင်ပန်းဒီစိတ်ကိုကောက်ယူစားလိုက်ပြီ။ အိုးမိမိကလည်းအကူအောင်မန်းလေးရောက်တာဒီနေ့မနေ့မှရောက်တာလေ။အော်အေးဟုတ်သားပဲစကားဆက်မိလို့တမိကိုမေးရအောင်မယ်။တော်ညွန့်ညွန့်ကလက်တော့ပွားဖြစ်နှုတ်ခမ်းကိုတုံနေ။သူမျက်နှာမှာလေးနက်သည့်အသွေးကိုဆောင်ရင်းသူ့အတန်မှာတည်ငိမ့်နေ။ခင်တီတီလည်းတော်ညွန့်ညွန့်ပြောမိစကားကိုတည်ပြီးသားဖြစ်နေ။မိမိပြောမှတည်တည်သိပါတယ်။ဒီကိစ္စမှာတည်တည်ကိုစိတ်ချပါ။မိမိတလောက်တွေးပြီးစိတ်တော့ကရောက်မနေပါနဲ့။
ညွတ်ဤအိမ်တော်ရေးသဘောထားမှုကိုမူတိတ်မကြိုက်လားရှေးဆန်သည်ဟုထင်မိ၏မိမိသဘောကတော့ကိုမယူနိုင်သေးတဲ့လူတယောက်ကိုကြိုးရှည်ရှည်နဲ့လမ်းပြီးထားပြီးမျောလင့်ချက်ပေးမထားမိမိရဲ့တီတီလဲတငယ်နာနှစ်စားလေးမဟုတ်တော့ပါဘူးဒီအကြောင်းမပြောပါနဲ့တော့ခင်တီတီကညင်းညူ၍ပြောလိုက်အေးပါကွယ်တမိသိရင်လဲတီပီးသားဆိုရင်လဲမပြောတော့ပါဘူးဒါပေမဲ့မိမိမသိအောင်ဘာမှဖုံးကွယ်မထားဘူးဆိုတဲ့ဂတိကိုမိမိကိုပေးပါကွယ်နော်တမိခင်တီတီကဒေါညွညွကိုဇက်ခနဲကြည့်ကဒီမှာမိမိမသိအောင်တမိဘာမှမလုပ်ဘူးစိတ်ချမိမိကသာတမိကိုတပူပူလှုပ်မနေနဲ့ဒီတော့မှဒေါညွညွသည်ခေါင်းတဆတ်ဆတ်နဲ့ညိမ့်ကတမိကြောကိုကြည့်၍ပြုံးနေလေ၏ခင်တီတီသည်ထမင်းစားကမ်းမှအိမ်ရှိသို့ထွက်လာခဲ့၏ဒေါညွညွမှာအပေါ်တက်ဖျားဆောင်သို့တက်၍ဖျားဝဲပြုနေ၏ဦးငွေခင်မှာခြံထဲတွင်လမ်းလျှောက်နေတော့ဝင်ဖြစ်၏ခင်တီတီသည်လျှောက်ထိုင်ဆိုပါကြည့်ပေါ်တွင်ပြစ်ထိုင်လိုက်ပြီးသပြင်းချလိုက်မိ၏သူရင်သည်တိတ်တိတ်ခုန်လျက်ရှိ၏ယနေ့ညနေတွင်ကိုအောင်မိုးလာမည်ဟုပြောသွားသည်ကိုအမှတ်ရနေ၏ကိုသက်ဆွေကလည်းဒီအချိန်ဆိုရင်လာနေကြဖြစ်၏သူတို့နှစ်ယောက်လာ၍များစုံကြလျင်သူတို့မျက်နှာတွေဘယ်လိုနေကြမည်ကိုတွေးကြည့်နေ၏ထိုမှတဆင့်သူတို့နှစ်ယောက်အကြောင်းကိုရှင်၍စဉ်းစားနေမိ၏ကိုအောင်မိုးနှင့်ငယ်ငယ်ကလေးကယင်းနီးနေခဲ့ကြသည်ကိုအမှတ်ရ၏တေဆုံးသွားသည့်သူအကိုခင်မောင်စော်နှင့်ကိုအောင်မိုးတို့အောက်ထက်ကအခန်းထဲမှစာကြက်ရာသို့လာ၍ဆော့လျင်အော်ငေါက်ထုတ်ကြပုံထိတ်ကိုမနတနာခောက်ကြပုံတွေကိုသတိရလာ၏ဒီလိုရှင်းဟောင်းနှောင်းပြစ်တွေကိုတွေးမိလျင်ခင်ခင်တီးစိတ်မှာကြည်နူးသလိုလိုဖြစ်လာ၏ကိုအောင်မိုး၏အချက်မှာဖြူစင်တန်ရှင်းချောင်းကိုခင်တီးသည်သိပေ၏ကိုသက်ဆွေအကြောင်းကိုစဉ်းစားလိုက်သည့်အခါတွင်ဘာကြောင့်မှန်းမသိခင်တီးသည်မှာရှင်လေးသလိုဖြစ်မိ၏ကိုသက်ဆွေကိုယ်တိုင်ကမူရိုးသား၍သဘောကောင်းသူတစ်ယောက်ဖြစ်၏တို့ရသည်စိတ်ထဲမှာအလိုလိုစိုးရိမ်ကြောက်လန့်နေပြီသို့တော်လည်းအိမ်တော်ဘက်တယောက်အနေဖြင့်စဉ်းစားလျင်ကိုသက်ဆွေနှင့်အိမ်တော်ရေးမှာချောမောဖြံပြူးလျက်ရှိပြီးကွန်မိုးနှင့်အိမ်တော်ရေးမှာခလုတ်ကန်သင်းတွေပြည့်နေနေသည်ဟုထင်ရပေ၏ခဏကြာလျင်တကားမှခေါင်းလောင်းတီးတံကိုကြားရလေ၏ဧကန်နာကွန်မိုးပဲဟုတွေးမိကခင်ခင်တီတီမှာရှင်တလက်လက်ခုံလာလေ၏ကွန်မိုးလာလျင်သူ့အချစ်ကိုတောင်းခံတော်မူဟု၍တည်ပြီးသားဖြစ်၍စိတ်ထဲမှာနောက်ကြည့်လာပြန်လေ၏သူကိုနှစ်နှစ်ကာကာချစ်နေသူတယောက်အားပြက်ပြက်တောင်းတောင်းကြီးပြောပြရသည်ကိုမှဝင်လေးသလိုဖြစ်နေမိ၏သူအားသစိမ့်ချိုးချိုးသည့်အဖြစ်မရောရလေအောင်တယောက်နှစ်တယောက်ချစ်နေသည်ဟုပြောရငါလည်းမဖြစ်နိုင်သေးပေခင်သည်သည်တကားဝါသို့တွားကပြိလက်တန်တကားကိုအထဲမှတော့ခတ်ထားရကတော့ဖွင့်ပေးလိုက်သည်ကိုအောင်မိုးမှရှက်လက်ရှိအဖြူကိုလက်ခောက်ဝတ်ထားပြီးဘန်ကောက်လုံးကြီးကိုတပတ်နွမ်းကိုဝတ်ထား၏သူမြလုံးများကခင်တီးတီးကိုစူးစိုက်ကြည့်နေကြ၏စားတော့ပြီးကြပြီလားကိုလာရာများစောနေသလားဟင်အင်းမစောပါဘူးခင်တီးတီးကတော့ကလောက်ကိုပြန်ခတ်ပြီးတော့ကိုတိုင်တွင်ချိတ်ထားကမျက်နှာချင်းဆိုင်ဆိုပွားတွင်တလုံးတွင်ဝင်ထိုင်လိုက်၏တီးတီးကိုပြောချင်တာတွေရှိလို့စောစောလာခဲ့တာပဲညမှာဧည့်သည်တွေကလာတက်လွန်းလို့အရင်တော့ကလို့ဧည့်သည်တွေလာတုံးမဲလား
အဲဒါကတော့ပြတ်တယ်မရှိပါဘူးဒီလိုပါပဲမိမိကလည်းအပေါ်ထက်မှာခင်ဗျားရှိခိုးနေတယ်ခဏကြာလင်းစင်းလာမှာကိုအမိုးကခင်တီတီကိုတစ်ချက်မြလမ်းကြည့်လိုက်ခင်တီတီအမျက်နာမှာနီမြန်သွားသည်ဟုထင်ရ၏ကိုမန္တလေးမှာဘယ်လောက်ကြာမှစူတာတီတီပေါ်မှာပဲတည်တယ်လို့ပြောတာမှတ်မိသေးတယ်ဟုတ်လားတီတီကိုဘွားဟာတီတီပေါ်မှာပဲမူတီနေပါနဲ့ ခင်တီတီတီညနာရီထူပူလာကခေါင်းကိုအောင့်အောင့်ထားလိုက်၏ဘယ်လိုဖြေရမှန်းလဲမသိပဲကိုရှိဟာတီတီအဆုံးဖြတ်ပေါ်မှာမမူတီနေတဲ့တကယ်ပဲကိုမန္တလေးကိုဆင်းလာတာဒီအကြောင်းပြောချင်လို့ပဲတီတီသဘောတူတဲ့ဆိုရင်ကိုလူကြီးတွေကိုနားဖောက်လိုက်မယ်ခင်တီတီတီအသက်ရှူမှားသလိုမောနေ၏သူ့တကူလုံးမှာပီတိတွေဝေဖြားနေ၏ ရာကြားတယောက်ချစ်စကားကိုနားထောင်ရသည်မှာဒီလောက်ကြည်နူးဝမ်းသာစရာကောင်းလိမ့်မည်ဟုဘယ်တော့မှမထင်ခဲ့ပေသို့ရာတွင်ခင်တီတီကြည်နူးဝမ်းသာခြင်းမှာတက္ကနာမြကြာလာ၏ချက်ချင်းပင်သူ့မျက်စီထဲတွင်ကိုသက်ဆွေကိုမြင်အောင်လာပေ၏ခင်တီတီကိုအမှုအားကောင်းကောင်းလျက်လမ်းကြည့်ပြီးနောက်တီတီခုမစင်စားပြရစေနဲ့အောင်ကိုကအားဖြစ်လဲဖြစ်နိုင်မယ်မထင်ပါဘူး တီတီကငင်းလိုက်မယ်ဆိုရင်တော့ကိုဟာလောကမှာကံအဆိုးဆုံးလူသားတယောက်လိုပဲအောင်မေးရတော့မှာပဲတီတီကိုအမိုးကပြန်ရန်ရုတ်တရက်ထားလိုက်၏မောင်အမိုးလာဟေရောက်နေတာကြာပြီလားဒေါ်ညွန့်ညွန့်ကအိမ်မောကဆင်း၍နှုတ်ဆက်လိုက်၏မျက်နာမသာမရဖြင့်ကိုအမိုးနဲ့ခင်တီတီတို့နှစ်ယောက်တည်းကိုတွေ့ရတော့ခါဒေါ်ညွန့်ညွန့်မှာမျက်နာများပြတ်သွား၏ကိုအမိုးကပြုံး၍နှုတ်ဆက်စကားဆိုလိုက်၏ပါဇက်ကတော့ဘာမှမပြ
Maomogo, Nibia Labi, Tenel, Echego, Tiwi, Akeka Labi, Sechaya Lodoma, Tonyo Imianadwe, Bioyon Danza Bulai, Tonyo Nga, Kaletide, Wintai Labi, Guamua, Loga in Chinigo, Mimiai, Dio, Guamudi, Pian Yu, Tailaya Bianga, Tonyo A, Pio Bianiai, Setegaro, Tima Palabi. I'm not a jadwe, and she got Galaxy Sidan Jayabi. Candy the eating agent, Kelala Yalai, Kelalama, Menegama, Bumuji Dionet, let take do pee. Kelalama, baby baba, adopt you name pee. Do ye oma, can I go nemelite on point on e? Kelala net, candy dima, Tagodo, the yenido, thing agemia, pique jai. Kelala di, Bumuji Diolo. Lala, she did do not let her be now. Candy di gule, Lala gone to Diaguma, lecaye, majacana, na cha dai. ကိုဒါဆူရလက်ခံရခင်တိတိကိုမကြာခဏတိုက်တွန်း၏ကိုအမိုးကိုကလုံးဝသဘောမကျဘူးတိလူကလည်းခွာကြကြခင်လာလာဒီခင်တိတိနဲ့တွေ့တိုင်းကိုအမိုးကိုပြစ်တင်ရှုံချတာကသူကိုရဲစရာဖြစ်အောင်လုပ်ပြတိုက်၏လူကသူ့ကိုယ်သူတိုင်းပြီကိုကဲတင်နဲ့ကဲတင်ရှင်ကြီးထင်ပြီးပဝင်မြင့်နေတာတည်းရဲ့ကိုရုဆိုရင်သူ့လောက်နားမလဲဘူးထင်ပြီးစကားတော်သိပ်ပြောချင်ပုံမရဘူး ကိုကလည်းတီလို့ရောင်ချောက်စေသမားဆိုရင်ကြည့်လို့မရဘူးစပယ်မွေးစုတယ်အမှန်တော့ခင်လာလာကကိုအမိုးကိုမျက်နှာကြောမတဲ့ဒီမှာသဘာဝကြပြီကိုအမိုးကလည်းခင်လာလာလို့မိမမျိုးဒီအိမ်တော်ကြီးစေခဲ့တဲ့ရောက်ကြကောင်လိုက်ရှာနေသူတူတာသဘောထားလေပဲနဲ့ဖောက်ပြန်ပျက်စီးနေတဲ့ကျမတို့လောကကြီးတဲ့သူပြန်ရောက်လာပြီဆိုပါတော့ပဲနဲ့လဲရှင်ကျမတို့လောကကြီးကိုပြင်လို့ရပါအောင်မလားခင်လာလာကကိုအမိုးကိုမထစ်တထစ်ပ
ထက်လွာလောကကိုဖောက်ပြန်ပျက်စီးနေသောလောကဟုရှုံချခဲ့သည့်စကားကိုညွှန်လိုက်ခြင်းဖြစ်ပြီးကျွန်တော်တို့အညာတရားတယောက်ပြောတဲ့စကားလုံးကိုဒေါ်ခင်လာလာလို့တမင်းကြီးခရတူကခုလိုစစ်စစ်ဆက်ဆက်မှတ်သားထားတဲ့ဆိုရင်ပဲကျွန်တော်မှာအင်မတန်ကုန်တက်နေပါပြီကိုအောင်မိုးကလည်းခတ်ထစ်ထစ်ပြန်ယူပြောလိုက်မှတ်ရတာပေါ့ရှင်ကိုအောင်မိုးတို့လိုတိုင်းပြည်ကြီးဘာဖြစ်မယ်ဆိုတာပြတိတ်ပေးတိုင်းတ
သာခင်တီတီနဲ့လဲ၍စကားဆက်၍ပြောနေ၏ဒီတော့မှကိုအောင်မှုကနေတာထိုင်တာရှိသွားလေ၏သူတို့နှစ်ယောက်စကားပြောစင်နေတော့ခင်တီတီမှမတိမသာကြည့်နေမိ၏သူတိတ်ဆိတ်နေသဖြင့်တော်ညွတ်ညွတ်မှသူ့ဘက်လက်ကတတ်ထက်မအောင်မှုမန္တလေးမှာတော်တော်ကြာကြာနေဦးမလားနိုင်ငံရေးရောလုပ်သေးလားတပုံထတာကလည်းမပြီးသေးဘူးလားကွယ်မြေထားတွေမိုင်းပုံးထောင်လူတွေဟာလူတွေသေးဆိုတော့တိုင်းပြည်နစ်နာလာပါပြီကွယ်ကျွန်တော်နိုင်ငံရေးမလုပ်တော့ပါဘူးတို့မန္တလေးမှာပဲခဏပဲ
တိတ်ကြကြမနေနိုင်ပါဘူးတမင်းကတော့ဒေါခင်လာလာမှာကိုအောင်မိုးနိုင်ငံကြီးကထွက်လိုက်သည်ဟုကြားသည်နှင့်ကိုအောင်မိုးကိုလှည့်ကြည့်၍ပြုံးလိုက်သည်ခင်သည်သည်ခြေသွင်းကိုအောင်မိုးကိုလောင်ပြောင်ပစ်လိုက်ခြင်းတကားမှခေါင်းလောင်းသံကြားရသဖြင့်အိမ်ပေါ်မှလေးတယောက်တွား၍ပွင့်ပေးလိုက်ကိုအောင်မိုးကထရန်ဟန်ပြင်လိုက်အစီကံမှလေးနောက်ကလိုက်လာသောအသားဖြူဖြူရုပ်ချောချောထောင်ထောင်မောင်းမောင်းလူတယောက်ကိုတရိထားမိလိုက်ဧကနကိုသက်ဆွေဆိုတဲ့သူဖြစ်မှာပဲဟုတွေးလိုက်မိတိတ်မသိကြလာတဲ့သဖြင့်ခင်တီတီကိုဖြတ်ကနေလဲကြည့်လိုက်ပြီးအကဲခတ်လိုက်ခင်တီတီကလည်းကိုသက်ဆွေကိုကြည့်၍ကိုအောင်မိုးကိုလှမ်း၍ကြည့်လိုက်သည်နှင့်စုံနေခင်တီတီနတ်မောင်သောမျက်လုံးရဲများမှတဖြက်ဖြက်တောက်ပနေသည်ဟုထင်ရ၏ခင်တီတီနှင့်ကိုသက်ဆွေတို့ချစ်နေကြပြီလားဟု၍လည်းတွေးလိုက်မိကိုသက်ဆွေတို့ချစ်မိပြီဆိုရင်ကိုသက်ဆွေမှာဘယ်လိုသောအရေးချင်းတွေရှိလို့ပါလဲဟုတွေးမိလိုက်ထို့ကြောင့်ခင်သည်သည်ချစ်သောကိုသက်ဆွေကိုအကဲခတ်ရန်ကိုအောင်မို့သည်ထမီပြုလိုက်ရမှမထသေးပဲဆက်၍ထိုင်နေ၏မိမိနှင့်ပြိုင်ဘက်တယောက်ကိုကြည့်မြင်ရ၌ပြိုင်ဘက်ဖြစ်နေသူ၏ကောင်းကွက်တွေကိုမစင်စားပဲစိုးကွက်များကိုသာကြည့်သူများလည်းရှိ၏မိမိထက်တာသွားသောရှင်ပြိုင်ဘက်ဖြစ်နေသူတွင်ဘယ်အရင်ချင်းတွေကကိုထက်တာနေပြီလဲဟုသောစိတ်ဖြင့်ကောင်းကွက်များကိုတွေးကြည့်သူများလည်းရှိကြပေလိမ့်မည်။ကိုအောင်မိုးမှာရှင်ပြိုင်ဘက်ဖြစ်၏။ကောင်းကွက်များကိုသာကြည့်တတ်သူဖြစ်ပေ၏။ကိုအောင်မိုးသည်ကိုသက်ဆွေ၌မိမိထက်တပန်းတာနေသောအရင်ချင်းများရှိနေသည်ကိုအလွယ်တကူပင်သတိထားမိလိုက်၏။ကိုသက်ဆွေမှာမျက်နာမှာအစဉ်အမြဲချို့ပြုံးနေ၏။ဆပင်လိုင်းတွန်းများသည်ညာဘက်နှစ်ဖူးစွန်းတွင်ဝဲကြနေ၏ထူထဲစိမ့်ဖန်သောမျက်လုံးအောင်မှမျက်ခုံးအောင်မှမျက်လုံးများမှတဖြက်ဖြက်ထောက်ပကညှို့နေသည်ဟုထင်ရ၏နှုတ်ခမ်းဆုံမှနှီးထွေး၍ပြုံးယောင်တန်းနေပြီတထရွန်ရှက်လက်ရှိအောင်မှခြေပြန်သောရင်အုံမှယောက်ျားပိသားချင်း၏အမတ်လက္ခဏာကိုဆောင်၏မြေကိုရောင်မော်တွင်အစိမ့်ကွက်ကျဲကျဲရက်ထားသောဗန်ကောက်လုံးကြီးကိုခါမှစီးထားလေ၏ယောက်ျားပိသားသူတယောက်ပေကိုကိုသက်ဆွေသည်အလုံးကိုနှုတ်ဆက်ပြီးမှခင်သီးသည်ကိုနှုတ်ဆက်၍ထိုင်ချလိုက်နှုတ်ဆက်သောအခါတွင်သူ့မျက်လုံးများတွင်နှုတ်ခမ်းများသည်အပြုံးကိုပုံမူဝင်လက်လာသည်ဟုထင်ရ၏ကိုအောင်မိုးကသာကိုသက်ဆွေကိုစူးစိုက်အကဲခတ်နေတော်လဲကိုသက်ဆွေကမူကိုအောင်မိုးကိုတစ်ချက်မျှလက်မကြည့်သေးပေဟောရာကမန္တလေးကတက္ကသိုလ်ကတိကဒေါက်တာသက်ဆွေတဲ့မောင်သက်ဆွေဒါကမောင်အောင်မိုးဆိုတာလေထောင်ညွန့်ညွန့်မိတ်ဆက်ပေးလိုက်သဖြင့်ကိုသက်ဆွေကထလာကကိုအောင်မိုးကိုလက်ဆွဲနှုတ်ဆက်လိုက်ပြီးဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ကျောင်းမာတော့ကတွေ့ဘူးတလို့လို့ပဲလက်ဆက်တတ်တော့မန္တလေးကကိုမန္တလေးမဟုတ်ဘူးဆရာရဲ့ဇာတိကတော့ရန်ကုန်ပဲခုတော့ကျမတို့လိုရန်ကုန်တို့မန္တလေးလို့မှနေတာမဟုတ်ဘူးဖောက်ပြန်တဲ့အထက်တန်းလွာတွေကိုတွေ့ရလုံလို့မျက်စိစပင်မွေးဆူတယ်ဆိုပြီးအနီးစခန်းမှာတွားနေတယ်လေဝိတုတဲကဆက်လိုက်တယ်လို့ပေါ့ခင်လာလာကပြုံးဆဆနဲ့ပြောလိုက်ခင်လာလာနောက်ပြောင်ပြောသည်ကိုသိသဖြင့်ကိုသက်ဆွေကချူတာစွာပြုံးလိုက်ရင်ဩအနီးစခန်းမှာနေတာလားအေးတော့အေးမှာပဲဒါပေမဲ့ပြင်းစရာတော့ကောင်းလိမ့်မယ်ထင်တယ်နော်ဟုတ်ကဲ့ပြင်းတယ်ပျော်တယ်ရဲလို့လည်းမဟုတ်ပါဘူးအခွင့်မသင့်တော့ဒီလိုပဲတော်ရံချောင်မှာခိုရတာပေါ့ကျွန်တော်လည်းတောသဘာဝကိုသဘောကျတယ်တောမှာနေရတာဟာစိတ်ချမ်းမြေ့လိမ့်မယ်လို့ထင်တယ်ကိုသက်ဆွေပြောလိုက်သည်အမှန်တော့ကိုသက်ဆွေသည်လိုက်လျောညီထွေပြောခြင်းများသာဖြစ်၏တဖက်လူအကြိုက်ကိုလိုက်တတ်သည်ဟု၍လဲကိုသက်ဆွေမှာအပေါင်းအသင်းများအလဲတွင်မျက်နှာပွင့်လန်းသူဖြစ်နေပေ၏ဒါပေမဲ့ဆရာရဲ့ခဏတစ်ဖြုတ်လောက်သာကောင်းပါပါကြာတော့လဲညင်းငွေစရာဖြစ်လာမှာပေါ့ခင်လာလာကဝင်၍ပြောလိုက်ပြီးအစီကံမာလေးကမ်းပေသောလေမောကြီးဖန်ခွက်ကိုယူပြီးစကူစုတ်တန်းကိုလှပစွာကင်ကစုံနေ၏။ကြာရင်တော့လည်းမပြောတတ်ဘူးပေါ့။ရှမ်းပြည်မှာရှုမြော်ခင်းတွေလှပြီးရာသီဥတုကောင်းတော့ပျော်စရာကောင်းမလားလို့ပါ။ကိုသက်ဆွေကကိုအောင်မိုးကိုတလဲခင်သီသီကိုတလဲကြည့်၍ပြောလိုက်၏။ကိုသက်ဆွေကစကားကိုဖောင်လောက်အောင်ပြောနေသဖြင့်ဒေါညွညွမှလည်းငြိမ်၍နေ၏။ခင်လာလာမှလည်းကိုအောင်မိုးကိုမစတော့ပဲကိုသက်ဆွေကိုသာအထင်ကြီးသောမျက်လုံးများဖြင့်ကြည့်နေလေ၏။ကိုသက်ဆွေကမူအမေရိကန်ကြည့်တော်ရှုကင်းတာယာပုံများကိုပြောပြနေပြီ။ကိုအောင်မိုးမှလည်းကိုသက်ဆွေ၏အမေရိကန်ချီမွန်ကန်ကိုနားထောင်ကဘာမှမပြောဘဲငြိမ်သက်နေ၏။ထား၍ပြန်ချင်လာပြီဖြစ်တော်လဲသူ့ခန္ဓာကိုယ်သည်ကမရွှေဘဲထိုင်လျက်
သားပင်ရှိနေ၏အမေရိကန်ကျေးလက်ရှုခင်းတရားဘုံလှပဘုံမှနေ၍အမေရိကန်ကျောင်းပညာရေးစနစ်အကြောင်းရောက်သွားပြန်၏ထိုမှတဆင့်မြန်မာကျောင်းသားများအကြောင်းရောက်သွားကြပြန်လေ၏ကျွန်တော်တို့လည်းကျောင်းသားဘွားကလာတာပါပဲဒါပေမဲ့အခုခေတ်ကျောင်းသားတွေကဆရာကိုဆရာလိုယုံကြည်ကမှန်းမသိဘူးအခွင့်အရေးရှင်တက်မကဖွဲ့ပြီးစူဖို့လောက်ပဲကြည်နေကြတာအခုလည်းတန်းခွဲတန်းချစနစ်ဆိုတာကိုကန့်ကွက်နေကြပြန်ပြီတန်းခွဲတန်းချလုံးမှတက္ကသိုလ်ဟာလူတက်ပြီးတက္ကသိုလ်နဲ့တူလာမှာပေါ့ခုတော့တက္ကသိုလ်ဟာဆရက်နဲ့တူနေပြီလူပေါင်းစုံလာတာပဲကိုသက်ဆွေကတက္ကသိုလ်ကျောင်းသားများပြည့်နေသူကိုဒီကချက်၍ပြောနေလေ၏လူပေါင်းစုံကတော့မပြောနဲ့အိမ်ကိုလာပြီးနေတဲ့ထိုးပြီးကလားကတော့သူ့သားကိုတက္ကသိုလ်မှာထားနေပြီခင်လာလာကမဲ့ရွေ့ရေပြောလိုက်ပြီးလိမ္မော်ဤဖန်ခွက်ကိုစပွဲတော်မှငွေလင်မန်းထဲသို့ချထားလိုက်ကျွန်တော်သဘောကတော့တက္ကသိုလ်ကိုလူတွေများများလာလေတာကိုကြိုက်တယ်တက္ကသိုလ်ဟာအထက်တန်းလွာသာသမီတစုရဲ့အိမ်တော်ကြီးအယောင်းဝယ်လုပ်တဲ့နေရာမှာရှိုးပြတဲ့ခမ်းမကြီးတစ်ခုလိုမဖြစ်သင့်ဘူးဘုံပေါက်ကွက်သလိုထွက်လာသောကော်မိုးရီစကားများကြောင့်ကိုသက်ဆွေမှာအံ့အားတင့်သွားဟန်ရှိပေ၏တို့ရတွင်ချက်ချင်းပြန်၍ပြုံးလိုက်ဟုတ်ပါတယ်ဒီလိုဆိုရင်လည်းတက္ကသိုလ်ဟာပညာချက်တွေကိုဘယ်မှာမွေးထုတ်ပေးနိုင်မှာမလဲခင်လာလာကမူကော်မိုးဘက်သို့မျက်စောင်းထုတ်လိုက်ပြီးနှုတ်ခမ်းမဲလိုက်ဘာမှတော့မပြောပေဩတတ်တဲ့လာမဲ့လာစန်း၃ရက်နေမှာတိရဲ့မွေးနေ့ပါတီလို့မလို့အငိမ့်900မလားစိတ်ကူးထားတယ်အမဆိုင်ရဲ့အငိမ့်ဆိုတာနာမည်ကြီးလွန်းလို့တော်တော်တို့လည်းမကြည့်ဘူးသေးတာနဲ့ကောင်းတယ်ကြီးကြီးရဲ့အရင်တမင်းကြီးပြောင်းတော့ကအမဆိုင်အငိမ့်နဲ့ပေါ့ကျွန်တော်လည်းကြောင်းမှကြည့်ဘူးတယ်တော်တော်ကောင်းသားပဲကိုသက်ဆွေရောခင်လာလာကပါထောက်ခံကြ၏ကိုအောင်မိုးကမူဘာမှပြန်မပြောပေကိုအောင်မိုးသည်ဒီစကားဝိုင်းထဲတွင်ကြာကြာမနေချင်တော့ပေထို့ကြောင့်အားလုံးကိုနှုတ်ဆက်ကထားလိုက်၏ခင်တီတီကိုလည်းစိတ်စိတ်ကြည့်၍နှုတ်ဆက်လိုက်၏ခင်တီတီမျက်နာမှာမသိပသာညှိုးနေသည်ဟုထင်မိပေ၏ကိုအောင်မိုးကနှုတ်ဆက်ပြီးအထားလိုက်တွင်ဦးငွေခင်မှာခြံထဲကလမ်းလျှောက်ပြီးအိမ်ထဲသို့ဝင်လာလေ၏ဟေးမောင်မိုးပါလားမန်းလေးရောက်နေရဘယ်တော့ကလဲဦးငွေခင်ကကိုအောင်မိုးကိုဝမ်းသာအားရနှုတ်ဆက်ပြီးကိုသက်ဆွေကိုမူပြုံး၍ခေါင်းငိတ်နှုတ်ဆက်လိုက်၏ဦးငွေခင်ကကိုအောင်မိုးကိုဝမ်းသာအားနှုတ်ဆက်သလောက်ကိုသက်ဆွေကိုဝစ်ကြည်တန်းကျင်မြနှုတ်ဆက်လိုက်ရသဖြင့်ခင်တီတီမှာကိုသက်ဆွေကိုအားနာသလိုလိုဖြစ်နေပေ၏ကိုအောင်မိုးကဥငွေခင်းနဲ့စံကားအနှဲငယ်ပြောပြီးအားလုံးကိုနှုတ်ဆက်ထွက်ခွာသွားလေ၏တောင်ညွန့်ညွန့်ကလမ်း၍မောင်မိုးရင်မင်းညီမတီတီမွေးနေကြရင်လာပြအောင်လာအောင်နော်ဖိတ်စာလဲပို့လိုက်မယ်ကိုအောင်မိုးပြန်သွားပြီးတော်ကြမှခင်လာလာနဲ့ကိုသက်ဆွေတို့လည်းမရှိမနှောင်းပြန်သွားကြ၏ခင်တီတီတီအပေါ်တက်သူ့အိတ်ခမ်းထဲသို့တက်လာကပြတဲ့မောက်တကားကိုဖွင့်လိုက်၏လေပြေသည်တင်းငင်းငင်းတိုက်ခတ်လာပေ၏ပြတဲ့ပေါက်အောင်နာတွင်ပွင့်နေသောဆောင်းတော်ကူးပန်းရုံမှပန်းရည်နှံတို့သည်တင်းပြတ်နေ၏လာမင်းသည်တိမ်လွာကြားထဲမှပုံကွယ်နေပြီယားလာရောက်ငွေကြီးများသည်လည်းရှင်လင်းခြင်းမရှိတော့ဘဲမှုန်မှိုင်းခြင်းဟုထင်ရ၏ကျေပွင့်များကြောင့်ကောင်းငင်သည်ငွေစာမော်ဝင့်တို့ပေါက်ကျဲထားသောဘိုးဂရီပါတစကိုဖြန့်ကျင်းထားသလိုရှိပေ၏ခင်သည်သည်ကတပတ်ရှိဥငွေခင်နှင့်ဒုံညွန်းညွန်းတို့အခန်းဘက်မှတီတိုပြောတန်များကြောင့်နားဆွင့်လိုက်၏တဲကွဲစွာမကြားရတော့လဲသူကိစ္စကိုတိုင်ပင်နေကြမှန်းကခွဲခြားရရပေ၏မင်းဟာမာနဆိုလေရွေးစေးလောက်မှမရှိဘူးကောင်မလေးကိုဗန်းပြပြီးမောင်သက်ဆွေကိုမြှူစောနေသလိုအများကထင်ကြရင်ဘယ်တော့ချက်เสียကောင်းလဲမလဲထွီးကျမကဘာများစကားလွန်သေးလို့လဲကိုခင်ရဲ့စကားမလွန်မိမဲ့မင်းလောက်တာဟုတ်သလားကွာမွေးနေ့ကပါတီကဘာလို့အောင်လောက်ရတာလဲမွေးနေ့ပါတီမလုပ်တော့လဲဘာဖြစ်လဲလောက်ရင်လဲတုံယုံတိုင်ယုံလောက်ရောပေါ့လူတွေဖိတ်ပြီးကျောက်သမီးအသက်21နှစ်ရှိပြီဈေးများများပေးနိုင်တဲ့သူရမယ်လူဆိုရာမျိုးနဲ့တူမနေဘူးလားသူကြိုက်တဲ့သူယူပါစေတို့နဲ့ပေါင်းရမှာမဟုတ်ဘူးသူနဲ့ပေါင်းရမှာပတ်စံရှိရှိမရှိရှိအကျင့်စရိတ္တကောင်းတယ်ပညာအသင့်တင့်ရှိပြီးစဉ်းစားဉာဏ်ရှိတယ်တာမမတ်မရမမတ်ပေါင်းသိမယ်ဆိုရင်ပြည်တာပဲအခုတော့မင်းလုပ်ပုံကဦးငွေခင်ရဲ့အတ္တမှာတဖြည်းဖြည်းကျယ်လာ၏တို့တို့ပြောပါတော့ကိုခင်အလိုသာဆိုရင်ကျုပ်သမီးတွေဘယ်တော့မှလင်ကောင်းရမှာမဟုတ်ဘူးဟေးလင်ကောင်းရဖို့တွေးဘူးတယ်ဆိုတာသာသမီမကောင်းတဲ့မိဘတွေတွေးဘူးတဲ့အတားကွာငါသမီးကအရင်ချင်းရှိတဲ့သမီးကောင်းတယောက်ဆိုရင်လင်ကောင်းလိုက်ရှာနေစရာမလိုဘူးမယားကောင်းကိုလိုက်ရှာတဲ့လူကလာလိမ့်မယ်ဘာမှပူစရာမလိုဘူး
အခုတော့တမင်လင်ကောင်းရခြင်းလို့လိုက်ရှာလုံးအားကြည့်တော့ကိုဘက်ကဘယ်လောက်ရှက်စရာကောင်းလဲအခုတမီးတွေအတွက်မင်းယောက်ျားအရှာကောင်းလို့ရှိရှိဘလောက်ဆင်းရဲနေရပြီလဲတော်ပါဒါမဆိုင်ပါဘူးနောက်တော့တွတ်တွတ်သာကြားရည်ဘာမှမတဲကွဲတော့ကိုသက်ဆွေဒီမိကိုရောင်ဖိရဲ့ကားလေးကိုပူရာဤရှိကားတွင်ရက်ထားခဲ့ပြီးပူရာဂိတ်သို့ခြေလင်းလျှောက်လာခဲ့၏ဥရာဝတွင်မြင်းလဲများစိုက်ကားများသုံးမိတ်တစီများနှင့်ချစ်ကားစီးကိုတွေ့ရ၏ကိုသက်ဆွေသည်တက်တူဘက်တွင်အိမ်တလုံးရထားပြီးရန်ကုန်ကသူ့ကားလေးကိုယူထားခဲ့ခြင်းဖြစ်၏သူ့အိမ်တွင်သူနှင့်သူ့တပည့်အစီကံနှစ်ယောက်ထဲသာရှိ၏ကိုသက်ဆွေသည်ဒီလိုတယောက်ထဲထိထိနေရသည်ကိုသဘောကျမိ၏မိဘတွေနှင့်ခွဲနေသည့်အချင်းရှိသည်ဖြင့်လွတ်လပ်လပ်နေစားရှိပေ၏မနောကိုသက်ဆွေသည်အသက်30နှစ်သို့ချင်းကပ်လာပြီဖြစ်တော်လဲမိဘနှင့်နေရသည်ဟူ၍မရှိပေငငယ်ကလေးကကြောင်းအိမ်ကြောင်းစားနေခဲ့ရပြီစစ်ကြီးဖြစ်လာ၍အိန္ဒိယသို့မိဘများနှင့်အတူပါသွားကမိဘများကဆင်မလာတွင်နေ၏သူကိုမူဓာလင်ကြီးဓာကြီးလင်အိမ်သို့ကြောင်းအိမ်ကြောင်းစားပို့ထားလေ၏စစ်ကြီးပြီး၍တက္ကသိုလ်သို့ရောက်သည့်အခါတွင်လဲအကြောင်းဆောင်မှပင်နေ၍တက်ခဲ့၏ရန်ကုန်တက္ကသိုလ်မှဝိဇ္ဇာပွဲရခဲ့ပြီးနောက်အမေရိကန်ပြည်ရေးတက္ကသိုလ်မှပါရဂူဘွဲကိုယူရန်အတွက်လင်းလင်းမြနေခဲ့ရ၏ရေးမှပြန်လာပြီးရန်ကုန်တက္ကသိုလ်တွင်လက်ထောက်ကတိကလှုပ်စင်ကပဲအိမ်မှမနေပဲကျောင်းမှပဲနေခဲ့ပြီးအိမ်တို့တစ်ပတ်တစ်ခေါက်လောက်သာပြန်တက်လေ၏မန္တလေးတက္ကသိုလ်ကိုပြောင်းလာသည့်နောက်တွင်မူအိမ်တို့ကျောင်းပိတ်မှသာရောက်တော့လျက်တခါတည်းရန်မိဘများအလဲအပတ်လာနေသာကြုံရင်ရန်ကုန်ကိုမရောက်တော့ပဲမေမြို့သို့သွားရသာနေခဲ့၏ပူရာယုံဂိဝါတို့ရောက်တည်နေအပြာရောင်အိုပေကားကြီးတစီရှော့ကနေပြက်လာကကားပေါ်မှာဆင်းလာသောမောင်မောင်လက်ကိုတွေ့ရင်ဟေးကိုသက်ဆွေဘယ်သူလာကြူတာလဲမောင်မောင်လက်ကကားပေါ်မှာဆင်းလှမ်း၍နှုတ်ဆက်လာ၏ဟာအကိုကြည့်ပါလားမိမိကိုလာကြူတာကိုသက်ဆွေကမောင်မောင်လက်ကိုပြန်၍နှုတ်ဆက်လာ၏မောင်မောင်လက်မှာကိုသက်ဆွေထက်လာပိုင်းများသာကြီးတော်လဲအခြားအရာရှိများခေါ်သလိုအကိုကြည့်ဟုလွယ်လွယ်ခေါ်ခဲ့၏အဖွာကြီးတယောက်ထဲလားဟုတ်တယ်အကိုကြီးရောဘယ်သူလာကြူတာလဲမမကိုလာကြူတာဒီရထားနဲ့ပါမယ်လို့တန်ကြိုးရတယ်။ဩမင်းကြီးကြော်လားဟုတ်တယ်မမနဲ့သိတယ်မဟုတ်လားဟုတ်ကဲ့ရန်ကုန်မှာတော့ငါတစ်ခါနှစ်ခါတွေ့ဘူးပါနဲ့မင်းကြီးကောမပါဘူးလားအာသူကတော့မပြောနဲ့တော့ရှားလို့တောင်းကုတ်အားတာမဟုတ်ဘူးအခုအစိုးရစီမံကိန်းတွေနဲ့လုံးထွေးနေတာကိုကိုနဲ့ငေါသိတယ်မဟုတ်လားဟုတ်ကဲ့မင်းကြီးကိုတော့မြင်ဘူးပါတယ်တစ်ခါကတဏ္ဍရိတ်တာမှာဖေဖေတို့နဲ့ဒိဋ္ဌိဒိဋ္ဌမိတ်တံကိုဆွေးနွေးတော့ကခဏပါပဲမင်းကြီးကတော့ဘာသာတရားကိုတော်တော်လိုက်စားဟန်တူတယ်ဟာဘာသာရေးလိုက်စားတာကတော့မပြောပါနဲ့အရင်ကမ္ဘာထမ်းထိုင်နေတာပဲကျွန်တော်တောင်တခါအထိုင်ခိုင်းလို့ထိုင်ခဲ့ရသေးတယ်လေ့ကျင့်ခန်းတစ်မျိုးပေါ့ဟောမြေထားဝင်လာပြီကိုသက်ဆွေကအင်္ဂလိပ်လိုလမ်းပြောလိုက်တန်လန်းမိတိုင်းများမှာမိစိမ့်ပြနေပြီဖြစ်၏တန်လန်းများသည်တကြွကြွမြည်လာလေ၏ပလက်ဖောင်းပေါ်တွင်အလုတ်သမားများမြေထားမူတမ်းများအကျိုးလာကြသူများနှင့်ရှုပ်ရှက်ခတ်နေ၏မြေထားကြီးသည်အရှင်ဖြင့်ပြင်းဝင်လာရာမှရှဲကနေလေပရိတ်မြည်တမ်းနှင့်အတူထိုး၍ရက်လိုက်၏ကပ်ဘုသည်အလံစိမ့်ကိုကင်ထားကကတ်တွဲထဲမှခုန်ချလိုက်၏ကောင်းတွဲဆက်ခတ်မှဆက်မောင်းသူကဆက်ကောင်းထဲမှကိုယ်တပိုင်းထွက်ပြီးကပ်ဘိုရဲ့အချက်ပြအလံကိုလမ်း၍ကြည့်နေ။စူးရှာသောအော်အံထွက်ပေါ်လာ၏။ပလက်ဖောင်းပေါ်မှလိုကြည့်သည့်မြေထားတွဲများအနားသို့တိုးဝေကပ်လာပြီးအလုသမားများကကုန်တင်သောလက်တွန်းလေးများကိုအပြေးတွန်းလာကြ၏။မြေထားထဲမှခီးသည်များကလည်းတဦးနဲ့တဦးတိုးဝေကပလက်ဖောင်းပေါ်သို့ဆင်းလာကြလေ။မိလောင်နေသောတစ်တုံးတုံးပေါ်မှဆင်းလာသောပိုးပရွက်များကဲ့သို့ပေသည်ကိုသက်ဆွေနဲ့ကိုမောင်လက်သည်လူအုပ်ကြားထဲမှာတိုးဝေကအထူးတွဲများစီတို့လျှောက်သွားကြ၏ဆရာဆရာမေမေဟိုတွဲမှာပါတယ်ဆရာတရေတစ်တာတလုံးကိုမနိုင်တိုင်းဆွဲသွားသောလူရွယ်တယောက်ကအနီးမှဖြတ်သွားရင်းလှန့်အောင်လိုက်၏ရန်ကုန်တက္ကသိုလ်တုန်းကတပည့်ဖြစ်ခဲ့ပြီးသောចောင်းသားတယောက်ဖြစ်ပြီကိုသက်ဆွေသည်ចောင်းသားညွန်ပြသောအထူးတွဲများစီတို့လူအုပ်ကြားထဲမှာတိုးဝေလျှောက်လာခဲ့၏မောင်လက်မှာလူအုပ်ကြားထဲတွင်ညက်ရီကြံခဲ့၏ကိုသက်ဆွေသည်ကျောင်းသားညွန်ပြသောအထူးတွဲကိုလမ်း၍တက်လိုက်သူလမ်းတက်လိုက်သောယထာတွဲမှာမင်းမမျိုးတဦးဆင်းလာသည်နှင့်ကြုံသည်ဖြင့်လမ်းသားသောခြေလမ်းကိုပြန်၍ရုပ်သိမ်းပြီးရှောင်ပေးလိုက်ရ၏
မမပြောအသာမှာဝင်းရွေးဥနေဤစံရွယ်များကိုရွှေတလင်းပြင်လို့လှပတော့နှစ်ပုပြင်ဤညာဘက်အစွန်တွင်ဝဲချထားဤစေရောင်တော်လိုဝိုက်ကွေးစိမ့်ဖန်သောမျက်လုံးများအောက်မှာမျက်တောင်များကြားတွင်မောင်မေယောင်ဆွဲထားတကယ်သူရှေလျာကောတွယ်သောမျက်လုံးရွယ်ကြီးများကလည်းဝန်ဆက်ညို့ဤကတဖိတ်ဖိတ်ရှုံးနေကြသည်နှုတ်ခမ်းဆုံးမှာပြပြနေရဲကမတိမတာဆုထားဟန်ကြားထဲမှာ ပြုံးတော်မလိုလိုရေတော်မလိုလိုဖြစ်နေလျာပန်းကြဘုံငုံအပုလိုကြည့်၍လှပနေ၏ဝင်းဆက်ဤသွေးသောပါမမှုဘောတွင်ပန်းနုသွေးဆုသည်ဖြင့်နုညက်ပါလွာသောစကဝါပွင့်ပတ်ဘောတွင်နင်းစီရေပက်ဖြန်းထားသည့်နှင့်အတူ၏ပန်းလွာဘောတွင်ပင်ပွက်ကြောလေးများပေါ်သွေနှဲ့ကြောရှင်းသောလေတိုင်းတွင်အကြောစင်းကလေးများပေါ်နေ၏တပြေသည့်မဲ့အောင် sparkling nylon လက်ပြက်ကိုဝတ်ထားပြီးနုညံ့အိဆက်သောပခုံးသားများမှာပုလုံးခံထားသလိုဝင်းနေပြီနိုင်လွန်အင်းကြီးထဲမှာဤဖြိုးသောရင်မို့မှုတီလကောင်တွဲလျသောခါနှဲ့တီလကောင်ညီညိုယောင်ဂျော့ဂျက်လုံကြီးအောက်မှာအိဆက်ကားဆွင်သောတင်နေလုံချောဖြောင်းဆင်းသောပေါင်နှံများတီလကောင်ကောက်ကြောင်းထင်ရှားစွာရေးပြသောပကြီကားတကားလိုလှပနေပြီခုံမြေဖနက်အနီကိုစီးထားသည်ဖြင့် ချစ်ပမိုးနှင့်ချစ်ချင်းဝတ်မှပြပြေလျှောစင်းလာပေါ်မှာကနုတ်ပန်းသွယ်တစ်ခက်နဲ့တူ၏ခြေထဲများနီရဲအောင်ညီညာစွာဆူထားလေ၏ရဲဝတ်ဝင်ကြသောအလာနှင့်လိုက်လျောပြပြသောစင်ရထားသောအစင်ရင်ပေတီမိမိတို့သည်ပလက်ဖောင်းပေါ်သို့ဆင်းလိုက်သည်နှင့်ဂိုယာရေမွေးနှံ့များမွေးကြနေ၏မိမိတို့ဆင်းသွားတော့မှကုသက်ဆွေကတွဲပေါ်သို့လမ်းတက်လာ၏လမ်းတက်ပြီးနောက်ကုသက်ဆွေသည်မိမိတို့ကိုနောက်ပြန်လှည့်ကြည
င်္ဂလိပ်ငယ်၍နောက်ပြန်ကြည့်နှင့်အကြည့်ချင်းစုံလေ၏မင်းမျိုး၏မျက်လုံးရွေးခြင်းများမှာအရည်လက်နေသည်ဟုထင်ရ၏ကိုသက်ဆွေနှင့်မျက်လုံးချင်းစုံမေသည့်တခဏတွင်မင်းမျိုးသည်နှီးရဲသောနှုတ်ခမ်းဆေးကိုစုပ်၍ပြုံးဟန်ပြုလိုက်ပြီးလူအုပ်ထဲသို့တိုးဝေကာတစုံတစ်ယောက်ကိုရှာဟန်ဖြင့်လမ်းမြုံကြည့်နေလေ၏ကိုသက်ဆွေသည်အထုထွဲထဲသို့လျှောက်သွား၏ကိုသက်ဆွေ၏မိခင်ဒေါ်ချစ်ချစ်မှာပြတဲ့မောက်ခုံနာကခုံတခုံတွင်ထိုင်နေကကိုသက်ဆွေကိုမြင်၍ထားလိုက်စဉ်ကိုသက်ဆွေသည်မိခင်တော်ချစ်ချစ်ရှိရာထိုင်ကုန်သို့ခတ်တုတ်တုတ်လျှောက်လာခဲ့လေ၏မိမိရိုက်လိုက်တဲ့ကြည်နဲ့ရတယ်နော်တော်ချစ်ချစ်ကသားကိုစိတ်စိတ်ကြည့်၍မေးလိုက်၏ရပါတယ်မိမိရဲ့ရလို့လားကြူတာပေါ့မိမိကညီကောင်းတယ်နော်မိမိကအလုပ်တွေသိပ်များနေလားရထားတဲ့အပြင်ဘက်မှာစကားပြောနေသောမိမအတန်တန်ကိုကြားလိုက်ရသဖြင့်ကိုသက်ဆွေကစကားပြောရင်းနားဆွင့်ထားလိုက်၏အတန်သားပုံကိုထောက်လျင်စောစောကဆင်းသွားသောမိမပြို၏အတန်ဖြစ်ရမည်ဟုတွက်ထားလိုက်၏ကောင်းပါနဲ့ခင်မင်းငါလက်ဆွဲအိတ်ထဲကအော်ဒီကလုံးမှုပေးစမ်းခရီးမသွားတာကြာလို့လားမသိဘူးမူးနောက်နောက်နဲ့စောစောကတကောင်းဝတ်တွင်တွေ့ခဲ့သောမိမပြိုသည်တွဲတဲ့သို့ပြန်၍တက်လာ၏မမကြီးအင်္ဂလာကျိုတဲ့သူနဲ့တော့တွေ့ပြီလားជីကြီးတော့တွေ့ပြီဟောရကជីကြီးရဲ့သားပဲမန်လေးကောလိပ်မှာကတိကလုံနေတာမောင်သက်ဆွေတဲ့မမဆိုသူမိမပြုတ်ကမောင်သက်ဆွေကိုမျက်လုံးအရွယ်ကြီးများဖြင့်တစ်ချက်မျှလှမ်းကြည့်ပြီးသူ့ဟန်အတိုင်းနှုတ်ခမ်းများဆူ၍ပြုံးရင်ခေါင်းညိတ်အတိမတ်ပြုတ်လိုက်ကနွမ်းနေဟန်ဖြင့်မတွေ့သေးပါဘူးជីကြီးရဲ့တန်ကျိုးမှရရင်လားမသိဘူးဒီတော့မှကိုသက်ဆွေသည်မောင်မောင်လေးနဲ့ရုပ်ချင်းဆင်တယ်လို့လို့ရှိသည်ကိုသတိထားမိလိုက်ဩမမကိုရန်ကုန်မှာတော့တခါနှခါတွေ့ဘူးတယ်အကိုကြီးလာကြွပါတယ်ယထာစိတ်မှကျွန်တော်နဲ့ကွဲတာတာပါကျွန်တော်ရှာပေးပါမယ်ကိုသက်ဆွေကမမကိုပြောလိုက်ပြီးထားလိုက်ဒီတော့မှမမကကိုသက်ဆွေကိုစိတ်စိတ်ကြည့်ပြီးပြုံးလိုက်ပြီးကျေးဇူးပါဘုကဲမောင်သက်ဆွေလှုပ်ပေးစမ်းမအောင်မမကတော့မောနေပြီမောင်သက်ဆွေကိုတော့မမသိမမမိဘူးဒါပေမဲ့ကြီးကြီးကတလန်းလုံးသူ့သားအကြောင်းပြောလာလို့တော့သိနေပါပြီမမကဒွန်ချစ်ချစ်ဘက်သို့လမ်းကြည့်ပြီးပြောလိုက်သူအားမောင်သက်ဆွေဟုယင်းနီခေါ်လိုက်သည်ကိုကိုသက်ဆွေသတိထားမိလိုက်ကိုသက်ဆွေကပြုံး၍အပြင်ထွက်မိပြုတွင်ပလက်ဖောင်းလူအုပ်ချာမှယထားစီသို့လျှောက်လာနေသောကိုမမောင်လက်ကိုလမ်းမြင်လိုက်ဟော့ဟော့ဟူမဟူမကိုသက်ဆွေကလမ်းပြောလိုက်သဖြင့်မမသည်မမောင်လက်တွဲပေါ်တက်လာသည့်အထိမဆောင်တော့ဘဲအောက်သို့ဆင်းသွားပြီးနှုတ်ဆက်နေ၏မမဤသွားဟန်လာဟန်မှာခိုမလေးလိုပေါ်ပါဖြက်လက်လှပြီကိုသက်ဆွေသည်မမော်လက်နဲ့စကားပြောနေသောမမကိုလမ်းမြုံကြည့်ပြီးမှဒေါ်ချစ်ချစ်ဘက်သို့လှည့်လိုက်၏ဒေါ်ချစ်ချစ်ကလည်းမမတို့မောင်နှမဘက်သို့လှည့်လိုက်ရမှသူ့ဘက်လက်ပြီးဖြက်ဖြက်လက်လက်နဲ့ချစ်စရာလေးကွယ်အသားကလေးတွေများနှုတ်နေတာပဲ
ရန်ကုန်တို့ကမင်းကြီးကိုတိုင်ဘူရာလိုက်ပုတ်ပြီးမေမေနဲ့ထည့်လိုက်တာမေမေလည်းသူ့ပါလာတော့အပြင်းပြေတာပေါ့ကွယ်မင်းကိုလွမ်းတော့မင်းအကြောင်းကိုပဲတလန်းလုံးသူ့ပဲပြောလာရတာပဲမင်းကောနေကောင်းရဲ့လားအသားတော့နည်းနည်းညိုသွားတယ်ညိုမှာပေါ့လေမန္တလေးကတိတ်ပူတာကိုကဲကဲမေမေအင်းရောက်မှအေးအေးဆေးဆေးစကားပြောကြတာပေါ့မေမေလည်းပင်ပန်းလာရောမယ်ကိုသက်ဆွေကအလုပ်သမားများကိုခေါ်ကြည့်ပစ္စည်းများကိုအချခိုင်းလိုက်ဤမမသည်ယထားပေါ်သို့ပြန်တက်လာကတွေ့ပြီကြည်ကြည်ရေအမောင်လက်ကဟိုဘက်အတွဲမှာမြင်လိုက်တယ်လို့ထင်ပြီးသွားရှာနေတာတဲ့ကြည်ကြည်တို့လည်းမစင်ကြသေးဘူးအင်းရောက်မှသားနဲ့အေးဆေးဆေးစကားပြောကြရောပေါ့ကြည်ကြည်ကသားနဲ့တွေ့တော့လမ်းမှာတော့ကသားအကြောင်းတွေပြောပြီးအလွမ်းပြေခဲ့ရတာခုတော့အလွမ်းပြေရောပေါ့မမကပုံပုံကလေးပြုံးရည်ပြောလိုက်ရင်ကြည်ကြည်ကတော့သားနဲ့တွေ့ရလို့အလန်းပြေသွားပါပြီမမကတော့ခုမှအတိုးချပြီးအလွမ်းတဲ့လွမ်းပြီတော့ဩမမမခုနှစ်နဲ့သားလေးတယောက်ရှိတယ်တဲ့ဒီတစ်ခါပဲသားနဲ့ခွဲဘူးလို့ထင်ပါရဲ့မမကလည်းတလန်းလုံးသူ့သားအကြောင်းပြောမိမိကလည်းမင်းအကြောင်းပြောရင်းနဲ့စကားလက်ဆုံးကြလာတာတော့ချစ်ချစ်ကမမကိုပြောပြီးကိုသက်ဆွေဘက်ကိုပါလှည့်ပြောလိုက်ဟုတ်တယ်မောင်သက်ဆွေကြည်ကြည်ကမောင်သက်ဆွေအကြောင်းပြောမမကတူတူအကြောင်းပြောစကားလက်ဆုံးကြလာလိုက်တာတလန်းလုံးပါပဲမမကပါမောင်သက်ဆွေကိုပြုံးရည်ပြောလိုက်မမ၏အပြုံးမှာနှစ်လိုပွဲကောင်းသောအပြုံးမေတီကဲပစ္စည်းတွေကားပေါ်ရောက်ပြီးသွားကြစို့မမောင်လက်ကပလက်ဖောင်းပေါ်မှာရဲ့ရွတ်ခေါ်လိုက်သဖြင့်မမကမမောင်လက်နဲ့ဒေါ်ချစ်ချစ်ကိုမိတ်ဆက်ပေးပြီးနောက်ကိုသက်ဆွေတို့သားမိကိုနှုတ်ဆက်၍ထွက်သွားသည်မမ၏လမ်းလျှောက်ပေါ်မှာတောင်တင်းဆိုပြသောခန္ဓာကိုယ်နဲ့လိုက်အောင်ပေါ်ပါဖြက်လက်လာပြီရေမွေးရနံ့ဒီတတင်းတင်းပြန့်၍ကြံ့၏မင်းကြီးကတော့ချစ်เสียလေဒေါ်ချစ်ချစ်ကပြောလိုက်ဒီစကားလုံးများမှာကိုသက်ဆွေပြောချင်သောစကားလုံးများဖြစ်၏ကိုသက်ဆွေသည်ဆိုပြလှပသောမမကိုမျက်စိတဆုံးကြည့်ကကြံ့၏မမောင်လက်နဲ့အတူမမပြောက်ွယ်သွားတော့မှကဲမိမိတို့လည်းသွားကြစို့မင်းကရောအပြင်ဘက်မှာလားဟဲ့ခင်မေးလာဘာတွေငေးနေတာလဲတို့ချစ်ချစ်ကအိမ်ပေါ်မင်းကလေးကိုလှမ်း၍ခေါ်လိုက်ကိုသက်ဆွေကတို့ချစ်ချစ်ကိုတွေ့ပြီးအောက်သို့ဆင်းလာခဲ့၏အိမ်ပေါ်မလေးကတို့ချစ်ချစ်လက်ကင်အုံးနဲ့မှီအုံးစသည်တို့ကိုပိုက်၍နောက်မှဆင်းလိုက်လာ၏ကိုသက်ဆွေတို့သားမီပလက်ဖောင်းပေါ်ရောက်သည်နဲ့ပလက်ဖောင်းပေါ်မှလူကြီးမှရုပ်ရုပ်တဲတဲဖြစ်ကထိတ်လန့်စွာဖြင့်မြေထားနောက်တွဲများဘက်သို့ပြေးလွှားနေသည်ကိုမြင်လိုက်ရ၏ကပ်ပေါ်နဲ့ယုံမိုင်းတို့လည်းပြာကြီးပြာဖြင့်မြေထားနောက်တွဲဘက်သို့ပြေးလွှားနေသည်ကိုမြင်လိုက်ရ၏တခုခုတော့ဖြစ်သည်ဟုထင်ရပြီခဏကြာမှလူတချို့ပြန်ရောက်လာကမျက်လုံးတစ်ခုလုံးပြားဘာမှရစရာကိုမရှိတော့ဘူးသူ့ဖာလာသူလဲချတယ်ပြောတာပဲခီးတယ်များမှကို့ထင်မြင်ချက်ကိုတယောက်တစ်ပေါက်ပြောနေကြ၏လူကြီးနဲ့သူညက်ပါလာတော့မမော်လက်နဲ့မမတို့လည်းမြင်ရလေ၏သူတို့နှစ်ယောက်မှလည်းတစုံတစ်ယောက်ကိုစိုးရိမ်နေပုံရ၏လူကြီးပြိုဆင်းလာသဖြင့်သူတို့လည်းကိုသက်ရွှေလို့ရှိရာဘေးရဏတွင်လာရွက်လိုက်၏ကိုသက်ဆွေနဲ့မမောင်လက်သည်တော်ချစ်မမနဲ့ခင်မေတို့ကိုတွဲပေါ်သို့ပြန်တက်စေကလူအုပ်ကြီးပြိုဆင်းသည့်ဘက်သို့လိုက်သွားကြလေ၏မြင်းထားနောက်တွဲများဘက်တွင်မြင်းထားလုံသမားလေးတအူးမှနောက်ဆုတ်လာသောခေါင်းနှင်းဖြင့်ထိတ်သွားသည်ဖြင့်သွေးတန်အလိမ့်လေးဖြင့်လဲကျနေ၏လူအုပ်ကြီးကတန်လန့်ပေအလောင်းများတွင်ဝိုင်းအုံနေလျက်ရှိပြီးတောင်းတပေါက်ပြောဆိုနေကြ၏အချို့ကအယက်မှု၍လဲကျသွားသည်ဟုဆို၏အချို့ကမူတက်သေးသည်ဟုပြောကြ၏ဘယ်သတင်းကိုအမှန်ဟုရေရရမသိကြပေကိုသက်ဆွေနဲ့မမလက်တို့မပြန်မီဒေါ်ချစ်ချစ်နဲ့မမတို့မှသတင်းကိုကြားပြီးလေပြီဟာမြင်လို့မကောင်းပါဘူးမမရာပေါင်နဲ့မျက်နှာကိုနှစ်ဖက်ကျိတ်သွားတာမမောင်လက်မှပြန်ပြောရင်မျက်နှာကိုရှုံ့မဲ့ထားလေ၏ကိုသက်ဆွေကမူဘာမှပြန်မပြောနှုတ်ပြခံကြတော့သူ့မျက်နှာမတမယာပင်ဖြစ်နေ၏ကြည့်ကြည့်ရဲ့ကျွန်တော်ဖြင့်သွားကြည့်ပြီးမှစိတ်မကောင်းဖြစ်နေတယ်မိမကယောက်ျားကိုအတင်းဖက်ဖက်ပြီးငိုလို့ကလေးတွေကတော့ဘာလို့ရမှမသိရှာဘူးလူတွေကကြည့်ပြီးငိုနေကြတယ်ခမလင်းလုံးစာပေါ်အမိခိုးနေရတော့ဘယ်လောက်များဒုက္ခရောက်လိုက်ရှာမယ်မသိဘူးမမောင်လက်ကစိတ်မကောင်းဖြစ်ဟန်အမြင်ပြော၏မမသည်နီရဲသောနှုတ်ခမ်းစင်ကိုဟကမျက်လုံးကိုကလေးကလေးဖြင့်နားထောင်နေ၏နီရဲသောနှုတ်ခမ်းများကြားမှညညာသောဖြူဖွေးသောသွားများကိုမြင်ရ၏မိမလှုပ်တဲ့သူကိုတနာပါလေမောင်မောင်လိုက်ရင်အမကတက်ပြင်းကိုရှိုက်၍စင်မကောင်းဟန်ဖြင့်ဆူလိုက်၏ကိုသက်ဆွေသည်မမကိုတစ်ချက်မျှလှမ်းကြည့်ပြီးတွဲအောက်သို့ဆင်းသွားလေ၏မိမိခဏနောကျွန်တော်ခုချက်ချင်းပြန်လာခဲ့မယ်ကိုသက်ဆွေသည်တွဲနောက်ပိုင်းသို့လူအုပ်တွေကြားမှတိုးဝှက်ထွက်သွား၏ခဏကြာသောကိုသက်ဆွေပြန်ရောက်လာသောအခါမောင်မောင်လက်မှမန္တလေးအကြောင်းကိုပြောပြနေ၏
Kay Mimi Tajazu, Kodasuga call at the pier, Torchiche, Mamma, Mamma, Abogli, while Sella Jai. Shima, Kodasu in a drochica shall be Nama, Mamma, and Mamma got Laila Jai. Bura, Kaywa not yaudu, Mietalo, the Magons on Tauga, Abi Lailaga. Timakaya, the daughter General Tamaga went a load of madre, Winnie attended Jesu de Mare, Namele, the sail out Tibiazi. Piro Tingwego, Pelo, a don't use agent Lesura, Vele Meshiva. Kodaswega, Mia Talo, the Matamara Kansango, Legibi, Pyong Lai, Kesam Shibau, Ami Mapolo do Ulube, Teleba. Jayede, Maymane Glego, Taubanjan Lu, Taubana Bobia. Hey, Kodaswe, Lassada, Kamyang with Waterago. Evian, Chanole, Yongani, a take in Labame. Gaune, Gaune, Ke, Gigi. Chanarugo, quimpy wow. Mamma Lanet, Mamma di Purayon Shido, Truca, Wella di T. Yes, on the Jai. Kudasuru Gama Toka Dolivi. Nabibia Dore Lubiorabe. Chodo Tabo Jare. Pa with an amak can summon Yaro. Dey and not Tilo di Rama Kakongon Shidi. Thru Naga. Here then Dolly Jadumiaga, Timmy and Jedwe, a mu mu be do a jai. Modoga, sing when she yard of here. Mamma Lanet, Mamma di. Gabo do tetine lai. Mamma di Gabo doin, Zagatalo, Mamma Biobe, Yena, Madame Yane, Pinili. Eh? Mamma, Papilule, Name a Gambula. Mamma laga, Mamma go, Chiwe, Milai. Gamaregue. Kudinga, Kesa, Jaira, Mamma Yenema, Kadongi, and Yipinilo, Mamma Sitema, Demu Jibe, Dwaron Larong, Damu doin, Name Macamu. Oh, Mamma Gale, a David Machida doinile. Geva. Tigesa da tabi, general gaysada. Tate, Mondesuin at Men at Dida, Toro Chavila. Ama Zagamasong, Piavi, Milai. Chavavi, Chama Grega, Tribunirabe, General Te, Nenen Junia Jare Tene. A cook, candy dine. Mamma Tibare, ke, Suzama on Mingesa. Minga, Sarazon, Peteram, Yipuelo. I lie, I. Pame domadu, go go down, Laila Malo, Aran in Niyakera. Tanakisagara, Mamma be, Pishin, Bina Melo, Tinlo, Colayarabe. Pioza my own Mingisago. Mamma laga, Trincha, then the go Trinchanga, do neck king y do Kesa go, Zajango Bianli. Eyale, Mamma Lama, Tamimisarabe, a seal widow Tradwali. Mamma di. Yeji tobia naila do tu mango, lamio ji a nedo wenge. Among letto, mali pian la gama, tacoma, maya pude de pie, a abiense and ne tago, a gay cane me. A suya got dainta do, type pit de pie, daima, kissan yui. Jeje won she, a gambit and mama, managa tata do, pitembo jimia, piu leni. Ken yima, a can she so babo good and tie a la, momo go sad and beni. Momo di sade ye, yemat je digo swap yoni. Can ye got je digo makaimu pio di a kite litrena? Yen ye ni dole, canachal and je digo swap yoni. Can ye di mamma lago say so ne don't pit the beer? Mamma lela mikisago, bama masandalo, sabay ye bait pure like chimpy. Tegamu, mamma lago, say so ye mamma go a twimacam and nilly, tubaga yaya jamigo, so ye mi bay. Tuja, Puran doa jolunga, mlape, Mimiro ain't doa you shall negate dole, Mamma letto, Piamala mi leve, ain't no pialagan, sound agent chili. Momogo, Satin Beni at the pier, Mamma letto, silado, Moto garden, umjala mi be. Ain't she gamma tea than jai, twat gila doma, Egan edu yenny do, Mamma go, me la yai. Eh, Mamma, she domati like who? Kiga, Mamma Zido Toga, Mamma y cargo, Dajon Palai. Cool lady, may ye. Mamma Lado, a sea wish you lose be, Gabo got on Simu, Bian Tatali, eh? Gladio. Shibare, Momoye, Gigi Lare, hey, Chuchogo le collai. Kiga lend you, Biolai, do me a long arm, Mamu, throw case ago, Mamma, Tibi lady who a gay Kalyashi. Hey, Momolahi, Giza, Twala Lida, Laza Laza, Gigi Zigo, Lavao. Mamma ga, lepwe, nigo, so papa, bitten libi, momo go, payen, nan show lai. Ken yi ma, mamma yi be si mia go, siga mia a, nia chata kain, nebe. Bima, mamma ga ro, tebi, nubi, te clara beno. Mamma la,
သိပါဘူးကွယ်လူတိုင်းကတော့ဒီလိုပြောချတာပါပဲကုသိုလ်လို့ပဲအောင်းမရမှာပဲဟဲ့မမကတူးတူးထင်ငယ်တယ်နော်ငယ်တာပေါ့မမရဲ့မမတို့ကတာလာတော့ကမမက6လသားပဲရှိသေးတယ်တူးတူးကနှစ်ခါလဲပြီလေဩဟုတ်သားပဲအငယ်ဆုံးကလေးကရောအိပ်ပျော်နေတယ်မမသူလေးကတိတ်ဆိုးတယ်သူလိုတာမရရင်လဲစိတ်ကောက်ရရနဲ့ခဏကြာတော့လိမ္မော်ရေပလင်းနဲ့ဖန်ခွက်ကိုအိမ်ပေါ်မှာလေးကငွေလေပန်းဖြစ်လာချာကြီးဘယ်နဲ့လဲရှိတော့ကိစ္စမမကြားပြီပါပြီကွယ်မမကလိမ္မော်ကြီးဖန်ခွက်ကိုကောက်ပြီးနှုတ်ခမ်းတွင်တိတ်လိုက်ရင်ပြောလိုက်ခင်ရည်သည်ဘာပြန်ပြောရမှမသိပဲငြိမ်နေ၏မမကသူ့အားအားပေးဖြောင်းဖြားလိုက်မည်ဟုညွန်လင့်နေမိ၏တို့ရသည်မမထံမှဘာမှထွက်မလာပြီအဲမမအနေဒီဘက်ကအနေနဲ့တော့သူ့ဘက်ကရှိနေမလိုက်ချင်ဘူးကြီးသူ့ဘက်ကရှိနေမလိုက်လို့သူ့ကိုခွင့်လွှတ်ဖို့ပြောရင်လည်းမမမတရားဘူးမမကတော့ဒီအကြောင်းကြားရတာနည်းနည်းမှစိတ်မကောင်းဘူးမမလေးတွဲစွာပြောရင်တပြင်းချလိုက်ဖာလျာညွတ်ကော့တော့ညက်တောင်းအောက်မှာမမ၏မျက်လုံးရွေးများပါမှိုင်းနေ၏မမသည်ခင်ကြီး၏အနားသို့တိုးရွှေ့ထိုင်ပြီးနောက်ခင်ကြီးလက်များကိုစုပ်နေနေ၏ခင်ကြီးကမူခေါင်းကိုသာငုံနေ၏ရှီကတော့ကလေးတွေအတွက်ပဲစိတ်မကောင်းတာပဲမမရဲ့ခဏကြာတော့ခင်ကြီးငိုတမ်းမှာဖြစ်ပြော၏မျက်ရည်များသည်ပါးပြင်ပေါ်တွင်စီကြလာ၏အေးွယ်ဖြစ်ပြီးမှတော့လဲနောင်ဒီလိုမဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုတာနီးလန်းရှာကြတာပေါ့ငိုနေုံစိတ်ဆိုးနေုံနဲ့လဲပြီးတော်တာမှမဟုတ်ပဲရှီကလည်းပြီးပြီးသားပြီးပါစေတော့လို့ထားတာပါပဲဒါပေမဲ့ရည်ကိုသူမချစ်ဘူးထောင်းကလေးတွေအတွက်တော့ထည့်ပြီးစဉ်းစားဖို့ကောင်းပါတယ်မမရဲ့ရှီကလည်းဒါပဲတွေးပြီးဒေါသထွက်နေတာပါပဲတကယ်ဆိုတော့ကွဲကြမှုဆိုတာလည်းမဖြစ်နိုင်ပါဘူးသူနဲ့ကြီးနှစ်ယောက်တည်းအနေနဲ့ပြပြဆက်ဆက်နေနိုင်တဲ့ထောင်ကလေးတွေအတွက်ခင်ကြီးကရှင်းဆက်မပြောပဲရှိုင်နေ ਈ ကဲပါကွယ်ကွဲစကားတော့မပြောပါနဲ့ရှီပါလို့ချင်တယ်လေမမကသာပြောစမ်းပါမမကခင်ကြီးကိုကရုဏာသက်စွာကြည့်ရင်းမိလိုက်ရှိလဲ6ပြက်ကင်တဲလဲစင်မဟုတ်ပါဘူးမမရဲ့ဝင်ခံပါတယ်ရှိဟာအိမ်မှာနှွဲ့စိုးဆူတတ်တယ်အိမ်မကိစ္စကိုနားမလဲဘူးရှိမှာအိမ်အောင်ရှင်မတယောက်အနေနဲ့အည်ချင်းမပြည့်စုံဘူးယောက်ျားရဲ့အလိုက်မသိဘူးရှိမှာသူ့ကိုချစ်တယ်ဆိုတဲ့အည်ချင်းတစ်ခုပဲရှိတယ်သူ့ကိုယုံနေအားကိုးတယ်ရိတ်စိတ်ထဲမှာသူဟာရှိတယောက်ကလွဲပြီးဘယ်မိမကိုမှချစ်လိမ့်မယ်လို့မထင်ခဲ့ဘူးအခုသူနဲ့အိမ်အောင်ကြလို့ကလေး၃ယောက်တောင်ရပြီဒီလိုကိစ္စမျိုးနဲ့ပတ်သက်လို့သူ့ဘောမှာတခါမှတန်လျာမဖြစ်ခဲ့ဘူးအခုတော့ခင်ရည်သည်ဆက်၍စကားမပြောနိုင်မဲရှိုက်နေပြန်၏သူ့ဟာမစီကပေးတဲ့စာကိုတွေ့တော့တိတော့တာပဲလက်ဆက်တတ်တော့ချိန်ချိန်ပြီးတွေ့နေကြတာမမရဲ့အိမ်မှာကလေးတွေစာသင်နေတာအထွက်ခိုင်းပြီးတစ်လကို300ပေးထားပြီးညီကလကပြေမရလို့မေးတော့ကော့ဖ်ကလပ်ကိုပေးရတယ်ဆိုရှယ်ကလပ်ကိုပေးရတဲ့ဘာညာပြောတယ်ရှီကိုလည်းရှီကလည်းအလိုပါစာတွေ့တော့ရှီကစာမပြပဲမေးတယ်အဲ့ဒါလည်းရှီကိုလိန်ပြောတယ်နောက်ဆုံးရှီကစာထုတ်ပြလိုက်တော့မှဝင်ခံတယ်သူ့ဟာမနဲ့ဒီလိုသာမပြတ်မစဲလုပ်နေကြမယ်ဆိုရင်တော့ရှီသူနဲ့အတူနေဖို့ခက်တယ်မမအိုးဟုတ်ပါတယ်ဒီလိုပဲနေလို့ဖြစ်မလဲမမနားလည်ပါတယ်မမကခင်ရည်ဤလက်ပြားကိုညှိ၍စိတ်အားထက်သန်စွာပြောလိုက်။မမပဲစဉ်းစားကြည့်လေ။သူကတော့သူ့ဟာမနဲ့ကြွေရမှာပြောအကြည့်ဆိုင်နေကြတာ။ရှိမှာတော့မျက်ရည်နဲ့မျက်ခွန်း။အခုတော့သူလဲနောင်တရဟန်တူနေပါပြီရဲ့။မမရှိမှုပါမမရဲ့။အိုးဒီလိုတော့မဟုတ်တော့ဘူးထင်ရဲ့ထင်ပါတယ်ရည်ရဲ့။ကို့မှာမို့ပြောတာမဟုတ်ပါဘူး။အမအကဲခတ်လို့ရသလောက်တော့တကယ်နောင်တရပုံမှာပဲ။သူမတဲ့အကြောင်းကိုရှိကိုခွင့်လွှတ်ဖို့မမဖြောင်းဖျားပေးဖို့အကြောင်းမမကိုတဖွာဖွာပြောလာပါတယ်မမတည်တလို့တော့သူဟာကလေးတွေအတွက်လဲတွေးပြီးစိတ်မကောင်းဘူးနောက်တစ်ခါကရှီကိုလဲသူချစ်တယ်ရှီကိုသူဘယ်လောက်ချစ်တယ်ဆိုတော့မမကောင်းကောင်းသိပါတယ်ကွယ်မမရဲ့ကျွန်တော်အတွက်ရီသိတ်စိတ်ထိခိုက်နေပြီကျွန်တော်ရီစိတ်ထိခိုက်အောင်လုံးမိပြီရီခွင့်လွှတ်အောင်ကျွန်တော်ဘယ်လိုလုပ်ရမလဲဟုတဖွာဖွာနဲ့ပဲခင်ရီဒီသူရောက်မှရီစကားများကိုနားထောင်ရင်းငေးဆိုင်နေသူမျက်လုံးတွင်မျက်ရည်စာများမှာ6သိစပြူလာပြီဖြစ်၏ရှီလဲသူ့ကိုတနာတော်တနာပါတယ်ခုကိစ္စဟာသူ့အပြစ်ဆိုတာသူ့သဘောပေါက်ရင်တော့သူလဲစိတ်ကောင်းနိုင်မှာမဟုတ်ဘူးဒါပေမဲ့သူ့ဟာမနဲ့ဒီတိုင်းသာဆက်နေရင်ရှီဘယ်လိုလုပ်နေရမလဲမမဒီတိုင်းနေကြရင်လဲရှီလဲစိတ်ဆင်းရဲသူလဲစိတ်ဆင်းရဲအိုးမကောင်းပါဘူးမမရဲ့ခင်ကြီးမမျက်လုံးမှာမျက်ရည်တွေစိကြလာပြန်၏သူဟာမကရိတ်ထက်လှတယ်ငဲ့တယ်
college down to a pina tat mamma ye. Tito ye take him me there. See ma, two mella on your lem shidobu, dealing old busuya. Kalini muyane, yule chavi. Tito, two and in a ye take ne lenge, chole chole to ha mago, to swanny mamma. Mamma, pyongpia be met, she don't take me temu. Go mount down dinero. Mamma, biogena to kuro shide. Era, shiga. Mamma got zagama sepe, can ye go a gay cadlo, lanchine? Yoba, mamma, come a tennis rara, yoba, she not her mamma. Mamma lama, biole, milue, biole, a chin shide, sura, mamma dide. A ma lo mele, non daya luide, tito. Non daya lobe met, non daya rago, maybe, narca, bialo, mabe, mamma. Mamma mount jaw, mamma mantibu, no. Hobare, a mago when can be bialo ye, loaded at what delay she is ra, mamma dibare. Tabe met, tike samaro, tule, toro non daya le melo, mamma temare ye. Tito, mamma biochenaga, titicaro, quello liba. Biasebu suragale, say soro molova, says ami jaraba. Say la mamma malo bane, de gay, cow e in it, says a jaraka, galidu dress, says aya ome. Napa lucidu egole, tes says aya ome. Bawinchen suragole, tes says aya ome. Go, take car, go, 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 send dango, tes says ayame. Oh, says asiarima, miaji bave ye. Mamma got cool of Bioni Raha, ye go good gemasalo Bioni Ram Hobabu, Tibia a jaunry at that time. Yau jadia ha, go me ma go be chibi. A charming ma down at Julon, Pabia media so ye may, Tiao jaha, dodo a bichila babi, Tido, Mamma lay you, go gen sababe, Tabe me, Mamma the Bogaro, she ha, to go, to get chinney did so ye may, she yet then lone ma, to go chit that, say glitter chine, to go, Tidicaro, quello like barano. Imago, mamma could be raha, do ye a martian in it, puram, ho babuque. Mamma da dion in it, puny raba. Hola, no ye. Titicaro quit now so magwe, no? Mamma got say ya tet than so, puny. Didoma, kin ye male. Domani do mamma go anna, the naji pi lai. She and in it, titicaro, mamma the boy dime mame. Gela, mamma. She rokes up puny rave, nave mania debu. Mamma nebu a bore at camera, pin saint hare. Can ye ga, mamma go, come up, pay you a potato, cordali. Didoma, mamma, yena ma, chili, wimbaga, no can do a pio mamma, poo went la bidoy. Alome, nasin, bigera, Jesu de Maracamia. Generally, a pajamugo, timabe, kedakana, yanagwin, pubacamia.